အဲအလုံးလေးဩဃာတံခေါ်ခံခေါ်ရအောင်နော်ဤကဲ့သို့အနန္တကဗ္ဗပေါင်းများစွာတန်တရာ၌ရာဂေနှစွာသောလူဘဝတွင်ကြောင့်ငယ်လာသည့်ဘုရားရှင်အဆုံးအမတရားတော်များသာသနာတော်သည်မပြောင်းမပြဲဖဲအတွန့်ရှိစွာစီပင်ပြန်ပွားတူတဲ့၍တရားတော်များကိုတိုင်နာခြင်းသုံးကြသောသူတော်ကောင်းတို့သည်လူရှင်ရဲ့နတ်ရှင်ရဲ့အပေရှင်ရဲ့မှလွတ်မြောက်ပြီးလင်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာသူကိုရနိုင်ကြပါစေရန်အတွက်မြတ်သောဓမ္မတပင်ဆင်ရင်ကျင်းပါပြီးဓမ္မဒါနကောင်းမှုအထူးကိုပြုကြရအခါတမယ၌ဘုရင်များတရားဝဲတရားဟောတာဒီဘုရင်ကိုယ်တိုင်ကတပားတဲ့အနေနဲ့တော့တရားဝဲဖြစ်ပါမလားဖြစ်ပါဘူး။နေလျာရှိတဲ့သူတော်ကောင်းကြီးသူတော်နဲ့ကအားလုံးကဝေဝံပံဖို့ထောက်ပံ့ပြီးတော့ပြည့်မြောက်တဲ့တရားဝဲကြီးတဲ့အားလုံးဟာဓမ္မဒါနအလှရှင်တွေဖြစ်ပါတယ်နော်။ဓမ္မဒါနကောင်းမှုအထူးကိုပြုကြရအခမ်းအသင်းမရ၌ယရဏမြတ်သုံးပါမိဘဆရာတမားတို့အားကာရဝယူကျူလက်ဆုံမူကရှ िख ိုပူဇော်ပုမြော်မှန်တယောက်ကရောကြရသောကာမှုကံစေရဏတတ္တိအရှင်းအဟုန်တို့ကြောင့်အလိုမရှိဟသောအနိဋ္ဌဗေဒယမန်ခတ်သိကင်းလွန်ငြိမ်းကြကုန်သည်သာဖြစ်၍အလိုရှိအပ်တောင်းတအပ်ကောင်းမြတ်သောတော်ကီမင်းကလာအပြာပြာတို့ဒီလေစိတ်ကြံတိုင်းတောင်းတတိုင်းတင်းမြန်လွယ်ကူစွာပြည့်စုံရကုန်လည်းရနှလုံးစိတ်ဝမ်းဤကံစွာဖြင့်တရားဓမ္မတို့လည်းအာထုတ်နိုင်ကြပါစေမဲ့ညာဘုံညာတို့ကိုလည်းအဆုံးတိုင်းတည်မြင်ပြီးအရတဘူဖြင့်ခန္ဓာဇတ်သိငြိမ်းနိုင်ကြပါစေเออชื่อบาลีก็ต้องทาจ๋าล่ะเอ๊ะๆอาจารย์แม่บ่อารมณ์ได้กาลปริญญาอาจารย์บายมีชื่อบาลีก็ต้องเนาะอ่าบาลีสู้จ้ะWhat's up?
တံဝေဒိဋ္ဌနမောတတ္တဗုဒ္ဓတောအရဟတောသမ္မာသမ္ဗုဒ္ဓတ္တပါ
นัตตระมินาปอปอนังสิกาเตอามุทามะอายุทามะขွ่นหลุผู้ฉิตะผู้ขွ่นหลุผู้เยฉิผู้เยตุเยนองชีก้าวมวยดาเวอาศัยทามะเนาะขွ่นหลุชีอภิชีอาศัยยามะจำมาขွ่นหลุผู้มีมีฉิตะผู้มีอนองชีฉันนาผู้ดาเวอาศัยทาเยมิตาออกมาเลยเมะตอบบ่มะนะมิตาผ่านญาญาเอาเนาะအယဆေမျက်နှာ၌အယဆေမျက်နှာ၌ရှိရကုန်သောအနန္တသစ္စာဝလန္တိအနန္တမြာစွာသတ္တဝါကုဏဗြဟ္မာပေါင်းတို့သည်ေယံခတိငြိမ်းညပါစေသောတာခတ္တိငြိမ်းညပါစေသေယခတ္တိငြိမ်းညပါစေသောယူလူရစန္ဒဧဝ၍နှလုံးစိတ်ဝမ်းဧရန်ညပါစေဣရမိပုံညာဣရမိပုံညာသတဝေခယမဟာဟောတုဣရမိတိလံနိဗ္ဗာနတ္တပိစေယောဟောတုအပမတိနတ္တပါတိသအဲ့မဲ့တက်တာလို့ပြောင်းထိုင်ညနော်ဒုနိုင်ဒီမနေ့ခွေထိုင်ညပါခဲ့ပြောင်းထိုင်ညနော်ပြောင်းထိုင်ပြောင်းထိုင်ညတို့တရားမဖော်နော်တို့တရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေတရားနယ်တဲ့ပုဂ္ဂိုလ်တွေဒီခေတ်ဒီခါဆရာတော်ဘုရားကြီးတရားအနေမနာလမ်းပြဟောပြတော့အားလုံးကအပေလေးပါးကြားလာတော့မကြောက်ကြဘူးလားဟုတ်ပါဘူးတခါသောတပတိညာသောတပန်ဖြစ်ရင်ဘယ်တော့မှအပေမကြားဘူးလို့လည်းမကြားဘူးလားဟုတ်ပါဘူးကြားဘူးတော့အိဒါပြားသွားပါပဲအားလုံးကသောတပန်ဖြစ်ချင်ကြတာနော်သောတပန်ဖြစ်ရင်ဘယ်တော့မှအပေမကြားတော့ဘူးဆိုတော့တို့ကျင်တာပေါ့နော်ဒါဒီမဲ့သောတာပန်ဖြစ်ဆိုတာကအချက်လေးဒီဘုံလိုရှားကြည့်တဲ့အခါမှာကိလေသာ10ပါးနဲ့ပတ်သက်လို့ဘုရားဟောတာကြည့်လိုက်တော့အလုံးတဏ္ဍာမှာကိလေသာတဏ္ဍာ10ပါးထဲမှာတဲ့အဆုံးက3မျိုးပေါ့နော်ဒိဋ္ဌိရဲ့ဝိသေကိစ္စရဲ့သီလပရပရမတ္တအဲ့3ပါးကိုပယ်နိုင်ရင်သောတာပတ္တိညာအဲ့3ပါးရှိတဲ့ပုဂ္ဂိုလ်မှန်တယ်များဟာတဲ့လောက်ပဲဒီသုဒ္ဓဝတ္တငါဝန်ချံတို့မြမဖြစ်ဖြစ်နတ်ဖြစ်ဖြစ်လူဖြစ်ဖြစ်စัจ जा မီဖြစ်ပါစေ哦စိတ်မချရဘူးတဲ့အပေကြနိုင်တယ်နော်ဒါတော့အပေလေးပါမကြဘူးမကြခြင်းတဲ့ပုဂ္ဂိုလ်များကသတ္တပရိညာတိုင်းဟာဒီ၃ပါးကိုသိရမယ်ဒိဋ္ဌိရဲ့ဣလမရတာအဲ့၃ပါးဟာဘာဆိုသိပြီးတော့ပယ်တတ်ဖို့မလိုဘူးလားဟုတ်တယ်ဒိဋ္ဌိရဲ့ဝိသေကိစ္စရဲ့ဒီဘပရပရမတ္တပြန်ပြောပါဦးဒိဋ္ဌိရဲ့ဝိသေကိစ္စရဲ့ဒီဘပရပရမတ္တအဲ့၃ပါးဟာရေးထားတာကပါဠိစကားဖြစ်တယ်နော်ပါဠိစာပေအဲ့တော့ဒီ၃ပါးဒီကုသဏ္ဏမှာဘာဆိုရှာကြည့်ရမှာပေါ့နော်ဘာကိအလုံးတဏ္ဏမှာဘုန်းကြီးကမေးကြည့်မယ်လက်မှန်လေးကိုရှာပြပါဆိုရင်အတန်ကြတာနဲ့ဓမ္မပုံလေးမပေါ်ဘူးလားပေါ်ပါရဲ့ထောင်ပြလို့မရဘူးလားတော်တော်ဒီချောင်းလေးကဓမ္မမဟုတ်ဘူးလို့ပြောလားလက်မလို့စကားပြောလားပြောဘူးအလုံးသဘောတူမြန်မာနိုင်ငံမှာကြတော့ဒါဓမ္မလို့ခေါ်ထားကြတာနော်လွတ်တဲ့တိုင်းပြည်တွေဆိုရင်စကားကိုစာလုပ်ထားတာပေါ့ဟုတ်ရဲ့လားအဲ့တော့စကားလို့စာလုပ်ဆိုတာကတကယ်မရှိဘူး
ปัญญาอคอหลุขอได้ปัญญาบาเลยอคอตะเกยชื่อแต่ตบโหกูซาดูได้นี่จ๋าล่ะก็คือได้มั้ยพระญาณรอยินเนี่ยแหละอเปญမျိုးสิขอได้อเปญจักไหนเนี่ยเตียตรงมาเนี่ยเตียค้องสังฆาทิฏฐิขอแล้วเนาะไอ้ทิฏฐิมันเนี่ยพระရှင်อ่ะ62မျိုးคล้วยปะเลยทีแท้มันค้องสังฆาก็ตักกายทิฏฐิบรรคอแล้วเออตักกายทิฏฐิกูมาชื่อมีชื่อสู้แกพุ่นญาณมีมั้ยคุณน่ะเล่มมันนี่ชาปะบาสู้แล้วมันมีแกตักกายทิฏฐิกูตันนะมาชาปะบาโลสู้ยังสะลงนี้ก็ไม่พอล่ะดีกูมาชาจ้ะเอยมนาบุตรได้ปู่ผมยาผู้ตักกาลีชาปะบาสู้ยังด้วยบามล่ะโอเคเนาะบางอย่างสิทธิ์อินเนี่ยก็ตมุฏฐาผิดตาบางอย่างนะสิทธิ์อินเนี่ยสู้อกางได้หอบบามล่ะถูกแต่สิทธิ์อินเนี่ยก็ไปตมุฏฐาผิดนี่แหละเอ้ากูก็ชื่อไม่ชื่อต้องได้มาดิตักกายาได้ดีงัตตานะมาโรหาမျိုးလိုရှာတော့မတွေ့သေးဘူးဆိုရင်ပြန်နိုင်မှာမလားအဓိကအချက်ပေါ့နော်အဲတက္ကလေးကြီးကိုပြန်နိုင်တယ်ဆိုရင်ဝိသိကိစ္စလည်းပြန်နိုင်တယ်အပွားတစ်ခုလည်းပါသွားမှာပဲတဲ့အဲတက္ကလေးကြီးပြန်နိုင်ရေးကိုမဟုတ်ဆိုတော့ဘုရားကြီးကသိချာမှာပါတယ်အေးတရားထိုင်ခုငါချက်ချင်းမထိုင်နိုင်ပါဘူးတဲ့တက္ကလေးကြီးကိုအင်းလို့ပြန်ညောင်းတင်ပြီးတော့မှအမြဲမှန်မှထိုင်ခိုင်းတာမဆုံးပါနဲ့နော်အဲ့တက္ကဋိတိကအမှန်အရေးကြီးတဲ့တရားဖြစ်နေတယ်။ကုသနာရှိမရှိကိုအရင်ဆုံးသိဖို့မလိုဘူးလား။ဟုတ်တယ်။ကိုယ်ကပေးခြင်းနဲ့ပေးခြင်းတဲ့တရားဘယ်လိုမှမသိရင်ပေးလို့ရပါမလား။အဲ့တော့တက္ကဋိတိကိုသူကရှားမှာပေါ့ဟုတ်လား။အဲ့ဘုရားရှင်ကဘာကိုခေါ်ခဲ့လဲလို့ဘုန်းကြီးကသိဖို့မလိုဘူးလား။ဟုတ်လား။အဲ့တော့တက္ကာယအပေါင်းဒိဋ္ဌိလို့ဒီလိုဖွင့်ဆိုတာတွေ့ရတယ်။ตักกายะเนี่ยเดชิป้องท่าล่ะบาเนี่ยป้องท่าแหละตักกายะก็เทศชาชื่อได้ตบเทศชาชื่อได้ตะชาหมดอูเนี่ยอายุดวายะมวยได้ขันธ์5บาอายุเนี่ยตัวอกางเนี่ยตัตวะไม่ရှိอูเนี่ยเอ้าเรานอกสิทธิ์ก็อมังพงโหลเนี่ยเสร็จด้วยแต่ขันธ์มาอมังพงโหลอเมียนมาล่ะอะกองเทตัชิตัตตวะอเมียนมาล่ะโหเมษาปัตติทิฐิถิขอล่ะตักกายะทีนี้ชื่อได้ตะโบอ่ะอาหุเนี่ยตัวมวยได้ขันธ์5บาแล้วสิกก็เสร็จด้วยแต่ขันธ์มาอมองบ้งโหลอะกองเทตัตตวะโหลอเมียนมาตัวล่ะโหเมษาปัตติทิป้ายดอตักกายะทิฐิเอาป่ะมะล่ะแต่อาหุเนี่ยตัวมวยได้ขันธ์5บาโหအိချာမသိရင်တော့တဲ့တက္ကဋိတိရှိတယ်လို့ယူပါမယ်တက္ကဋိတိပါလဲရှိတယ်ယူပါမယ်နော်သူပြုတ်ရင်လည်းပြီးပြီတဲ့အဲ့ဒီကြီးပြုတ်သွားတာနဲ့ပဲအမြဲမှန်သွားရင်တဲ့မဲ့ကအကျင့်ရသွားပြီသောတာပတိမဉ္ဉံဖြစ်တာပဲနိဗ္ဗာန်လည်းပေါ်ပြီတဲ့နော်အရေးမကြီးဘူးလားအဲ့နိဗ္ဗာန်နဲ့ပတ်သက်လို့တခါဆရာတော်ဘုရားဆုံးမပြန်နေနိဗ္ဗာန်ရခြင်းတဲ့ပုဂ္ဂိုလ်များသည်ဘယ်တရားအားထုတ်ရမလဲဆိုတော့ဘာတရားအားထုတ်မလဲဝိပဿနာဆိုတာကပညာကြီးဖယ်ခွာပြီးတော့ဟာတကယ်ရှိတဲ့ပရမတ္ထသဘာဝကိုဉာဏ်နဲ့ရှုမှတ်တာပြောတာတကယ်အရှိတရားပေါ့နော်အဲ့တော့ရှုရမယ်ဆိုရင်တဲ့မွေးရပါအမြင်နဲ့အသိနဲ့ရှုလို့မရအမြင်မှန်ရမှာဖြစ်မှာတဲ့ဘာရမလဲအမြင်မှန်ဆိုတာမေခင်ရှင်ဘာရဲ့ခေါင်းဆောင်ဖြစ်နော်မေခင်ရှင်ဘာလို့ပူတော်ကြည့်မယ်နော်အမာဒိဋ္ဌိအမာတင်္ကပ္ပဘာသာသာမာတနာကမာသီဝါမာဝေမာမာသီမာသာမာအင်္ဂါ7ပါးရှိတော်ဒီဟာမက်မှန်တပါးဒီကျင့်စဉ်မှာတပါးတခြားနည်းနဲ့ဝိက္ကံမထွက်နိုင်ပါဘူးတဲ့ဒီမဲ့ကြံမှာဥစာဟောရတဲ့တရားဥဖို့ဟောပေါ့လားဘေးကတမအကုန်လုံးဟာဒီထက်အကုန်ဝင်ပါတယ်လို့မှတ်ထားရမယ်နော်အဲ့တော့အမြဲမှန်အရေးမကြီးဘူးလားဟုတ်ကဲ့
မြင်မှန်ရမှဥပဒနာထိုင်ရှုရတာလို့မှတ်ကြပါအဲ့ဒါအမြင်မှန်ရအောင်လည်းပဲတဲ့ဘာလို့နားလည်အောင်သင်ပြရမလဲဆိုရင်ခန္ဓာပိစာဒုက္ခပြန်ပြောပါဦးဒီတန်ကြားလိုက်တော့ဘုန်းကြီးတို့မနှောမှာပါဘာလို့ဆိုတော့စပိုင်းကြီးပေါ်မလာဘူးလားနောက်ဆက်တဲ့မုန်းကုန်တရားလို့ထင်မသွားဘူးလားအဲ့ဒါအမှားပဲလေသူသိမေဟာတဲ့ပဋိစ္စဆိုတာကအကြောင်းကိုဆွဲ၍တာဥပါဒအကျိုးဖြစ်ခြင်းခန္ဓာဒီဘလို့အကြောင်းကြောင့်ဖြစ်တယ်လေခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ကြောင်းပြန်ပြောပါအောင်အမုန်းစပိဘာသာပြန်ပြီးထားတာနော်အဲ့ဒါနားလည်အောင်သင်တဲ့နားလည်သွားလို့ရှိရင်အမြင်မှန်ရပြီတဲ့နိဗ္ဗာန်လည်းပေါ်ပြီတဲ့နော်အဲ့တော့ဒီမှာအရာစကားနဲ့ပြောမယ်ဆိုရင်ခန္ဓာဖြစ်ပေါ်လာပုံကိုနားလည်အောင်သင်ရမှာတဲ့ဘာဖြစ်ပေါ်လာဘူးလဲအဲ့တော့ခန္ဓာစကားပါမနေဘူးလားဘာလို့ဆရာဖျားကြီးဆုံးမလာသူမှတ်ရဘူးလဲမြန်မာပြည်ကစကားဒီမြန်မာစကားဟာပါဠိကိုမြန်မာမှုသုံးတာများပါတယ်မပင်စမဒန်လို့စတ်ထမဒန်ဆိုစကားပေါ့နော်ဘုလည်းပဲခန္ဓာဆိုတာပါဠိကိုမြန်မာမှုယူထားတာခန္ဓာဆိုတာမြန်မာစကားမဟုတ်ဘူးဟုတ်လားခန္ဓာဆိုရင်ကဲဒီကိုယ်လုံးကြီးထင်မနေဘူးလားတဲ့ခန္ဓာစိုက်ရှုခန္ဓာကိုယ်လည်းစုတာပဲလေအခန္ဓာစကားကိုဘုံလူကတေချာမသိလို့ပေါ့အဲဒီလိုလိုရင်းထင်တဲ့ပုဂ္ဂိုလ်များမှာအခက်အခဲတွေ့တဲ့ဘုန်းကြီးတွေတွေ့ခဲ့လို့ပေါ့နော်။အဲဒီတော့ကိုလိုရင်းထင်ထားတော့အဲစာပေဖတ်တဲ့အခါကျတော့ဓမ္မခန္ဓာပေါင်း7000အဲ့မှာခက်သွားတာပဲ။ကိုလိုရင်းထင်ထားတော့စောက်ထဲမှာကိုလိုပေါင်း7000တော့ရှိနိုင်မှာမလား။အဲမဟုတ်နိုင်တဲ့တေချာတယ်နော်။မဟုတ်မှန်းလည်းတည်တော့ဟုတ်တာလည်းမတည်ဘူး။ခါလီမုံမှန်းလည်းပါလေဟုတ်တာလေဟုတ်တယ်အဲ့ဒါဝန္တတမထားရအောင်နော်ရှင်တကားရှိတဲ့တပိခံမဆရာဖြစ်တယ်တပိခံမမရှင်းရှင်းအောင်တဲ့မေးရနှုံးပြရပါလေနော်အဆရာသမားချင်းကံပြီးတော့အာကိုတော်လေးတဲ့ခန္ဓာဆိုတာကအပေါင်းအစုမန္တမြောက်ကိုခေါ်တာတဲ့ဒီကာထာတပိုက်တစုကိုလည်းတခန္ဓာခေါ်တယ်ဟုတ်ကဲ့နော်မင်္ဂလာတုံးပါစေအလုံးရာဘူးရဲ့အာတေဝနာသာဘာလာနာအဲ့ဒါကိုအခန္ဓာလို့မှတ်ရမယ်နော်အဲ့လိုအပိုင်ပေါင်းဟာတဲ့ဘုရားဟောရတာ7000ဒေတာပြင်ခန္ဓာဆိုတာဒီအပေါင်းအစုမှန်တဲ့များကိုခေါ်ခွင့်ရှိတဲ့အကားပေါ့ပြောကြည့်ပါဦးအပေါင်းဟုအဲ့တော့ဒီကိုယ်လုံးတစ်ခုလည်းထင်ထားတာနော်ဟုတ်ဘူးဒီကိုယ်လုံးကြီးလည်းပဲတဲ့ဆရာသမီးဟောတာကိုကပုံစံထုတ်ကြည့်တော့နှစ်ပိုင်းတွေ့ရတယ်ဒီကိုယ်လုံးကြီးကိုတော့ဆရာသမီးရဲ့တစ်ခါဒီလေးခွေးဟောင်းနဲ့ခန္ဓာဘယ်လိုခေါ်လဲအဲညံနဲ့မြားတဲ့ခန္ဓာ၅ပါးအစုတဲ့အဲ့ဒါခွေးမောင်နဲ့ခန္ဓာခေါ်တယ်အဲ့ဒါကိုပိုင်းခြားသိအောင်သင်ပြရမှာတတိယအဖြစ်ဒီကိုယ်လုံးကြီးကိုတဲ့အမေဖေမွေးတဲ့ခန္ဓာလို့ပြောတယ်ဘုရားညံတော်နဲ့ဟောတာကအာယုန်နဲ့ဘာယာမွေးတဲ့ခန္ဓာဒီကိုယ်လုံးကြီးကအမေဖေမွေးတဲ့ခန္ဓာကိုရှုရမှာကအာယုန်နဲ့ဘာယာမွေးတဲ့ခန္ဓာဘယ်နှပါးဆိုတာလဲ၅ပါးအစုဒီကိုယ်လုံးကြီးက32မြို့တော့ကုဋ္ဌာတာဆုထားတာဟုတ်ရဲ့လားတဗျာစာကြီးကြီးကဒီစုတော်ကြောင့်ဒါလည်းပဲဘာခေါ်လဲခန္ဓာဟုတ်ပေါ့လားဒီခန္ဓာကြီးကအမေဖေမွေးတဲ့ခန္ဓာကိုရှုရမယ့်ခန္ဓာကအာယုန်နဲ့ဘာမွေးတဲ့ခန္ဓာဒီခန္ဓာကိုပိုင်းခြားတယ်စုတတ်တာနဲ့တပည့်နဲ့နိဗ္ဗာန်ပေါ်ပြီအမေလွတ်ပြီလို့မှတ်ရမယ်နော်အဲ့ဒါတိဝါလည်းပဲတဲ့ကိုညာနဲ့ကိုတိမာလားလို့ဆိုတော့ဘုရားငယ်ရတော့တရားထိုင်ရင်သမာဓိကြီးကောင်းလာရင်ဟိုပိုင်းခြားသူလို့ပေါ်မထင်ရတာပေါ့လို့မထင်ကြဘူးလားဟုတ်တယ်တော်များလို့ထင်တယ်နော်သမာဓိကကောင်းတဲ့စိတ်ကောစိတ်ကောယူကပိုင်းခြားတော့အကုန်သိပါမယ်လို့မထင်ကြဘူးလားဟုတ်တယ်
อะไรมาเพี้ยนไหนมู้ละมาจ่าละไอ้เด็กแช่เบียร์เลยไหมเนาะอยู่สามาราเบียร์พูดเลยมาแก่ดูเบียร์ละเนาะที่ขณะงาบ้าหาเนี่ยที่สาเพี้ยนทุกข์ที่สาเพี้ยนเลยพันที่สาเนาะไอ้เราไปช้าเมียนอมาพยายามเสียพูดได้พี่ไม่รู้ว่าขนาดไหนพยายามอย่าเพี้ยนให้ไปเลยใช่ไหมเนาะพยายามเนี่ยแต่ไปช้าเมียนาเสียไม่จีเวียเมียนาพยายามอย่าท้าบ่อยนะคนยังนั่งกูรอดาไปช้าเมียนาจะเอาไม่ชีที่ท้าไม่ใช่ไปเนาะขณะงาบ้าพันที่สาเลยทุกข์ที่สาว่าอายุเนี่ยวายามวยเด็กขนาดที่กูรู้ยังไงรออเมริกันมวยเด็กขนาดแต่ว่าพยายามเรียนสังขารแต่ดานน้องถ้าอุตส่าห์ในหนุ่มทุนเดือนหัวเด็กขาป่าวาเลยแม้ขนาดช่วยมาเลยพยายามแต่พยายามเองอ่ะไปเลยขนาดช่วยมาอุปยาอุปบ่เลยขนาดช่วยมาส่วนน้ำมาเลยพยายามก็เลยรู้จิตใจตัวอุปยาเลยอเมริกันมวยเด็กขนาดช่วยนักมาอุปยาอายุนั้นตัวมือเด็กขนาดชั่วมาเลยพิจารณาเรื่องสังขารละนั่นแหละมันนะเอี่ยงสังขารว่าอายุเนี่ยวายาเมื่อเด็กขันนะที่กูรู้เนี่ยอเมพีเมื่อเด็กขันนะที่ขนาดนั้นเลยพี่เราชุดใจเนาะนิพพานพอดีเอาบอกนะมันได้ปริญญาลูกพอรู้ยาพี่ที่ขนาดนั้นเลยว่าเย็นไปจิ๋วนะโอเคยังยอมไหมเนาะนิพพานดูจริงเป็นเดียอาถวามันเลยเด็กแก่ชีวิตชั่วมันเนาะปัญญาที่เพ่อแม่ได้ชั่วมันสุรอไม่อยากว่าอเมียนได้ชั่วมาละพยายามเนี่ยอเมียนมันไม่กินยาเอาเอ็ดเดียมาเอาบ่อยละถามมือโยเซฟยังไม่ชิดอ่ะบ่อันที่มันมาอันที่มันเนี่ยยอมยาเบาก็เมียนมันยากอยู่ยี่จีดาวทางเดชาพยาบาลเลยงานพยาบาลที่เกิดดูเนี่ยแต่การที่พยาบาลขณะงานว่าแต่การยาขอเลยเนาะไอเราแม่ได้ไปเมียนแต่การได้ที่ตัวไปชาติแต่การที่พยาบาลพี่พยาบาลเนี่ยเต็มไปเมียนเสียเนี่ยด้วยเดชบาลูเนี่ยไอด้วยเดชเสียก็เนาะเต็มไปเมียนไม่หมดแล้วแค่ตรงยามันได้ตรงยาเนี่ยนี่แหละมาลั่นเฉ่ตรงยาเนี่ยนี่มาลั่นเฉ่ตรงยาเอาเนาะโอยาโทสะพี่มาห้อมเมือส่วนเนาะโทขันไล่เด็ดบางเรื่องส่วนที่ขณะงาบ้านมาดีลูกที่ทำมาเมียนเนี่ยตันตาราชีมาอุดมาเจนเนี่ยมาเนาะไอเจนยิ่งเตี้ยแม่เบียลั่นเฉ่กูยังไม่กล้าว่าหูยิ่งรู้ไม่เอาขันซะมาทำมาลูกพยายามเมียนแมงมุมย่าอย่างเดียวมันอายุที่สูงมากไปเลยมาบอกมันนะแต่การเชื่อพยายามเมียนแมงย่าของตีเป็นเมียแต่มาหูเว่ยแต่เช้าบ้านเราพยายามมาเกล้าท้องคนอยากกู้จะจีนุตังสู้ท่าเลยเอี่ยมจีบุนะแต่ขณะงานว่าเป็นชาติของตีพยายามมาพูดอะไรมันนะกูยังในกูรอย่าในบ้านมาละบ้านอย่างนี้ถึงได้ตีพยายามสู้เองธรรมะจะมาเลยอ่ะแต่ดีสิบาทเลยธรรมะจะเดียกุฑุเดียอุหะเลยขามาเดียนับเป็นแต่การดูเดียปัญญาเลยมาอ่ะกนิยายเอบาบายเอบาดียายเอมหานายเออัตติเนาะแต่เดียปีชงเนี่ยขันจาก็แต่ว่าอารมณ์สิอุบาเดียมีนวาระบุตรเลยก็เนี่ยไม่ถึงนี่เนี่ยเหตุบิดามาเพียงมาเสียชีวิตนั่นที่ดีที่มีญาติเนาะไอ้มาจุ๊ยจ่อเนี่ยตอนที่ทายามาที่มีนว่าบิดาขาจุ๊ยจ่อละเอาถ้าเอาเส้นนั่นก็จะหูบวชที่เอาจุ๊ยจ่อเนี่ยตอนย้อนเลยยาบิดามาเวเอตาภะคะวะตาภารณะติยาเนมีกาลัยอนุตตรังธัมมสักขังโพธิตังอัปปริวทิยังธัมมเนนาวาเทเวนาวามาริณะยมุนาวาเกนัสสิวะโลกทานังติเอรวะเรายุลุกองโลยุตตาไอ้เปยุลุกองเราเนาะอี้มหิหันขึ้นมาอธิบายเปียงพ้นจีรอโลกตมินีสาโลกไอ้ทุกข์ลงไหนเด้เกนาสิตมณีนาวาตะตะซงเตียวตอตัมมนะเป
พยามานะนะมานะพยามามะมาดีในมโหในเดียร์กูเนี่ยพยาชิมิกรองตัวมาฮอบีหลุดชื่อจอยาละพยานต้องได้จีรอแต่มานะคือปุถุปุกุมิเลยหลุดได้หลายจีรอพยามาป่วยง่ายยันเต็มหน้าบ้าสมาธิบาลกองเลยสูงสี่กับบาดีเสร็จนักกับบาดีเสร็จโยจีบ่าวมีในเนี่ยเป็นเนี่ยไอ้ที่เวลาเป็นยังจวนเจนนะกูได้เลยสั้นเนี่ยชินเนี่ยพี่ยอดได้ถ้าว่าชิดเสร็จเราเมียนท่าเราเมียนอะไรแล้วเรามีไม่เมียนอะไรเว้ยข้างหน้างาว่าไปชาไม่ตีวูเลยพอหอไหนมึงเลยเนาะแต่ค่ะยามันนายดีสุดเลยเว้ยรู้ต้องมาชีดในอินเดียมาถ้าว่าเมียนอะไรเมียนมาเลยอาบัติราชมาอีกรู้ตัวปีที่เนี่ยยาบ้องงาเสียแต่ยานี่ในเนี่ยสามมาสามไปในนั้นจ่าเลยสมาธิอะไรกับพามีอิมเนี่ยนะกูเนี่ยสมาธิก้าวมาเลยตัวนิทานอังเวสุนสารพันเลยถ้าบุญบาบาลาบาเลยปีแต่ลิงาลองรับบุญโยยาเช้าวันนี้อาศิษย์เสียยังงาเสียแต่ยาวสามมาสามบุตรได้เช่นนั้นสัตว์พิลุไม่เอาพยามาอีกรู้ปีที่เนี่ยในนั้นกูสิบาทเองเนี่ยมาชี้ทีเดียวเนาะกับว่าเมื่อตอนเย็นเราเลยไปขานางาบ้านจารอตุลุมาเปรียบเราบอกมาละแต่ขานาเดียมานาเดียที่พระสุขุชีเราเลยขานางาบ้านเราอ๋อหัวในมาอู้เอเกน่าสีเดมุนาวาจารอเปียมาอีเดียอะไรเนี่ยเปียมาอีเดียเนาะกับว่าจะทองนอนเย็นในเนี่ยกับว่าจะทองเนาะแต่มาลุขานางาบ้านไปชามาตีมูเนี่ยแกก็ไปยันตรงแต่ตัวไอ้มาพยามานาจ่าว่าละมันได้ผ่านดอกกงมาตีอยู่เลยแต่กระบาดเมียละโอ้ยอย่างนี้ก็มันถามว่าพยาอายาลุมาจ่าว่าปลุกยาเลยขณะงานว่าไปชาติบุตรสุราพยาอายาสุราที่วิโรธพยาบรุษที่มาเลยพยาถือแค่ถามว่าพยาบรุษที่มาเลยพยาสุราเอาผู้เนี่ยตั้งถามเนี่ยตัวอย่างมาประทับมาเนี่ยยงจีมุเนตวายามาพยาลุมีมุรุภูเนยงจีมุเนตวายามายามเยาว์บ่าวอาลาวะกัจจุขามาปาบิดามยาตานนาเวงายุบานเนกุมยาวยามเลพยาลุกัลลาพยาเลเดกามีกุมพยามีระดิพยาตัดถาบานเนกุวามาเลตัดถาสัพมาลุวะบายุยงจีมุเออพยาฮอเนี่ยขณะว่าอย่างงูเนี่ยพงน่ะยงจีเล็กขันในมีถุยยาบียงจีเล็กขันเนี่ยพาเลยแล้วเราตัดดาลูกขอเลยเออตัดดาบดีเนี่ยยาวกะยงจีเล็กขันเนี่ยมาดูเลยสุดยงจีมุสกาปามาลาวนะเออคนเราพงยงจีมุกบ่บ่เลยเท่านั้นเนาะไปยุทธาภัยติยาฮอรอนหายเนี่ยมาด้วยกายยงนำโมกุยาย้ายอย่างเงี้ยเลยแม่ผมไม่ยาบ้าบูเลยเออด้านเดียดีด้านแทงด้านบริหรือปาริพันธ์ยาเนี่ยพยายามเสียงานน้อยอยู่เลยยกจีเล็กขนาดเนี่ยเนี่ยอาชีพแบบเยอะละพยายามงานน้อยไปเลยยกจีส่วนยกจีมุ่งอัดตัวแค่ด้านตัวยาเลยเออมีในนั้นเป็นยามาตรฐานพยายามพัฒนาลุยนชกุจีเลยตัวมีในนั้นมีเนี่ยฉันนักเรียนฮันดายูชาวผู้เรียนเช่นพยาเนี่ยพยาเชื่อว่ามีบุตรละพยาเชื่อว่าพยาไม่รู้เนี่ยใจมันดูจาระมันมีบุตรเลยมีบุตรจะจองพยาผีเลยถ้าพยาไม่ชื่อบอกพยาเนี่ยเราชี้ด่าเช่นพยาโยงลาลุไม่ด่าบอกชี้ด่าไปเลยเราไม่รู้พยาไม่เลยแต่เมื่อไหร่เนี่ยที่อาบูเชื่อเมื่อนิวเมียนบูละลุงมีรถตุ้ดเลยมาเมียนบูแต่ไม่ชิวหรอกเบียวบ่ได้ชี้ได้ยงละสุดทุกคนดูต้องแต่เดียวเฮ้ยมาเนาะปองพอได้เด็กขามาชี้เดี๋ยวเลยเล็กขันได้ไม่ทาละเบียวละน้องเป็นทาเลยแต่เนาะชี้เดี๋ยวเลยยงจีเล็กขันเลยแต่เบียวละชี้เดี๋ยวยงท้ามาเลยพะยงจีนี่เลยพะเพราะว่าอ๋อเนี่ยเมียนบูหรอกละเนี่ยเมียนบูบ่าวเนี่ยป้าหยองเล็กขันนานเลยสุดเออเต็ดดีใครมาลูกไปเลยนะอะไรยืดยืดลงบ่
ီမိမောက်လူသား၅ပါးတော့နန်းစဉ်အဆက်ဆက်ကဗရမများဒီအားလုံးဆုံဆုံးကြည့်လိုက်တော့တက်တည်ခိုင်မာလုံးလို့ရှိတယ်ယုံတာပေါ့တော့ပေါ့လားအဲ့တည်းမှတ်ပေါ့တဲ့သူများလည်းဖရာရှင်ဟောခဲ့တဲ့ဣတိကသုံးပုံရှိတယ်မဲ့ဘုနိဗ္ဗာန်အကြောင်းတကယ်ရှိတယ်ကျွန်တော်လည်းတကယ်တွေ့ရတယ်လက္ခဏာသုတ်တာလည်းအကုန်ပေါ့တက်တည်ခိုင်မာတော့ကြောင့်ဖရာရှိတာယုံတာပေါ့တဲ့ဆိုတော့မှအဲ့မှာဘုရားကိုယ်ကိုပြန်သုံးတက်ကြအောင်ပါနော်မမြင်ဘူးတာတွေကိုဘုရားဗာနဲ့လက်ခံထားတယ်အဲ့ကိုရအဖိုးတွေဟိုးအဖိုးတွေမြင်ဘူးကြလားထိတာယုံလားဟုတ်ကဲ့ပကန့်ခေအနထာမင်းကျန်သဒမင်းတွေရှိတယ်လို့ကြားဘူးလားကြားပါဘူးမြင်ဘူးလားမြင်ပါဘူးထိတာယုံလားယုံပါဘူးဘာလို့ယုံတာလဲဟုတ်လားဒါသမမီနော်အဲယုံကြည်မှုကမှန်ကန်တာယုံကြည်လို့ရှိရင်အကျိုးရှိတာပေါ့အဲယုံကြည်မရှိတာကိုတက်တယ်မခိုင်တာကိုရမ်းယုံလို့ရှိရင်အကျိုးရှိပါမလားဟုတ်ပါဘူးတော့ပေါ့နော်ညနေတယ်နော်ဥမာပြင်ကဲစီဝါပြတ်တာရေစနေယူစည်းလို့ပါအဲ့ဂျိုတန်းကသွားပြီးတော့ဘုရားမရေသွားလောင်းပါလို့ပြောမယ်စနေဂျိုမြင်ဘူးကြလားစီးတာရောမြင်ရလားဟုတ်တယ်ဆရာမြင်ရလားမြင်ပါဘူးတက်တည်ခိုင်လားခိုင်ပါဘူးမခိုင်တာသွားပြီးဂျူတယ်ရေလောင်းတော့အောင်ကောင်းပါမလားခိုင်ကြရဲ့တက်တည်မခိုင်တာသွားယုံတာဟုတ်ပါလားအဲ့တော့ဖယားဟောတော်မူတာဟုတ်ဉာဏ်မိပြီးတော့ယုံကြည်လက်ခံနိုင်မကောင်းဘူးလားအဲ့တော့ခန္ဓာ၅ပါးတဲ့ဖယားဉာဏ်နဲ့သာမြင်တာပါတဲ့ဟုတ်ကဲ့နော်မြင်တဲ့နေရာမှာအဓိကအချက်ကဘုရားသိရမှာကခန္ဓာငါးပါးရဲ့အနေထားကြည့်လိုက်တော့အောင်ရတိုက်တဲ့အချိန်မှာလုံးနဲ့မှမိဖြစ်တဲ့စိတ်ကြီးတစ်စိတ်ကပြတ်ပြီးတော့အသာပေါင်းလို့စိတ်စဉ်သိနေရုံနဲ့ပေါင်းအောင်လို့အတိပေါ်တာကိုပြောတာလို့သိရတယ်။အာယုံတော်ရတိုက်တဲ့အချိန်မှာနော်အိပ်ပြောနေမသိဘူးတဲ့လုံးနဲ့မှဘွဲမှမိတဲ့စိတ်ကတစ်စိတ်ကပြတ်ပြီးတော့အသာပေါင်းတာတဲ့ပေါင်းတော့မှတောင်းနေခါဘာလဲပေါင်းအောင်လဲဆိုတော့စိတ်ကစေတိကအောင်တော်ရုပ်ကပေါင်းလုံးတော့မတိတဲ့သဘောလေးအဲ့ဒါကိုဘုရားခန္ဓာငါးပါးခေါ်တာတဲ့ဟုတ်ကဲ့နော်ပြန်ပြောမယ်နော်အိပ်ပြောနေတော့ကဲအာလမဒွာယအကြောင်းပြောအောင်နော်အာလမဒကားပေါင်းနဲ့တူတဲ့ဒွာယဘယ်နှပါးရှိတော့မျက်စိနားနှာခေါင်းကြာခုစိတ်အဲအာယုံဘယ်နှပါးလဲ6ဘယ်ပါအောင်အစင်အတန်ပင်ဒီရာကံဒီရာအလို့ရတယ်နော်အဲအိပ်ပြောနေဘယ်တော့တိုက်တဲ့မျက်စိမှာအစင်းတိုက်တယ်ပဲအိပ်ပြောနေသိပါမလားနားမှာအတန်တိုက်သိပါမလားနှာခေါင်းမှာအနံတိုက်တယ်သိပါမလားခါမှာအရသာတိုက်တယ်သိပါမလားကိုယ်မှာအေးတာပူတာဓာတ်တွေဖောက်ပြန်လဲသိပါမလားဟုတ်တယ်နိုးတော့မှာတဲ့ဒီဘာရရှိအောင်နော်ဒီလိုချက်ကပြတ်ပြီးမှလာပေါင်းတာပါတဲ့ဘုရားဟောတော်မူကြတာနော်တို့တော့ဘုရားစိတ်အကြောင်းအရင်သိဖို့လိုတယ်ဟုတ်ရလားအဲ့တော့စိတ်ဆိုဘယ်လိုဟာမျိုးလဲမသိဘဲနဲ့ရမ်းယုံလို့ဖြစ်ပါမလားအဲစိတ်နဲ့ပတ်သက်လို့ယုံကြည်မှုတစ်ခုစအောင်နော်ဘုရားဟောတော်မူတယ်ဘုရားဉာဏ်ကြီးနဲ့တွေ့ထားတာကမြတ်တော်တစ်ခါကာလအတွင်း၌တဲ့ဘယ်လောက်ကာလအတွင်းလဲကလေးတသိန်းရှိတယ်လို့ဆိုတယ်ကလေးပေါ့လေသိပါဘူး။ဒါအဲ့ဒါကိုမိတဲ့နာယုံလားမမိတဲ့နာ။ဘလို့တသိန်းမှမသိပဲရမ်းယုံလို့အချိန်နေကောင်းလား။အဲ့ဘလို့တသိန်းနဲ့ဒီလားယုံအောင်ယုံလားလို့မေးကြည့်ပါကိုယ့်ကိုမေးကြည့်ပါ။အဲ့လိုဝါဒတာပဲရှိနေတယ်နော်။အဲ့အရမတ်တိယုံကြည်မှုလိုတာလေ။အဲ့ဒီကြောင့်ပတ်သက်လို့မာဒီဆရာဘုရားကြီးကိုအမေရိကန်ရောက်တဲ့အခါဗမာတွေပါပဲမိမတင်တဲ့ပြီးတော့ဆရာကြီးကမေးကြတယ်ဆရာဘုရားနဲ့စာရဲမှာဖတ်တာစိတ်အကြောင်းဖတ်တာတို့နားမလည်ဘူးတဲ့မရှင်းဘူးတဲ့အဲရှင်းပြပါဘုရားဆိုတော့ဆရာဘုရားကြီးကဆက်တတ်တဲ့တင်ပွဲကြီးမှာဆရာတော်အကြီးကြီးတွေကဉာဏ်နဲ့ပတ်သက်လို့ပါဠိတလုံးကိုဒီလိုယူသိမှလည်းဘုရားလို့အလုံးနဲ့တွဲရှင်းပြတဲ့တာကိုသောရီကြားပြီးတော့စာနဲ့အလုံးနဲ့တွဲမြင်တတ်တဲ့နေရာမှာစာနဲ့အလုံးနဲ့တွဲမြင်တတ်တဲ့နေရာမှာเนาะမဟာစီတဲ့တာရာဝိလို့
ดูแลบุญเราเยอะเลยมาได้บ้านแล้วดูชี้จุดว่าจะอะไรเอ็มบันดาตัวเราเลเวลสิ่งเรามีในตัวสาวป้องพัฒนาใช่ไหมยะเราก็เป็นอย่างฟิสิกส์ป่วยไม่ยากทำหลุดเลี้ยงเส้นทางของอุบัติเหตุอะไรเปล่าเปล่าเนี่ยที่มีลงในจีบาเนี่ยเป็นหนุ่มวัยเนี่ยมีลงในหมาเนี่ยเลี้ยงเส้นทางที่แต่เสกมันจะเปลี่ยนแต่เลยได้จีบาละมีอะไรด้วยเพราะเราต้องมาทาแดดเช็ดไปเนาะไปเรื่องอะไรมันเร็วละเราคนงานมีดีมีแบบเทนาบ่หัวนะถ้ามาปัญญาเปลี่ยนเลยหรือว่าพิมพ์ท้ามีจาวนี่แต่มาได้เลยตัวเดชะกรรมอาจจะง่ายเสียเปลี่ยนได้สำหรับเลยยังสิเนี่ยมีอะไรเพราะเราดีมันเสียนาบ่นั่นเนาะเราอยากไอ้เดชะบ้าหรือพิจารณาอยากได้ก็เลยก็พยายามพิจารณาน้าเลยว่าพวกจะที่ยากยิ่งอะไรไม่ได้รวยก็รอดแล้วไปขี้ยาวก็รอดเนาะเปลี่ยนเบลไอ้เดนผ่อนเปลี่ยนเบลรอดโชว์ได้ไปจ้าได้จ้าได้พามาไม่ตีได้พูดแต่ห่อๆนี่นะใจใจไม่รู้พวกปุ๊บมีแต่น้าเลยแต่ไม่เทน้าเลยแต่เทน้าบ่เฮ้ยเอาห้องนี่นอนนี่ได้ยินเลยด้วยโชว์ได้ด้วยมาจ้ารอดเด็กแกไม่รู้ได้จ้าอุปเชนี่เลยยากเลยยังไม่ยากเลยมาโอ้ทุกคนรับมาบีบไอ้ขี้มาพูดว่าตรงในงานมัธยาโฮหรอฮอได้มาขั้นยังงาแล้วไอ้หนึ่งมาเมื่อเด็กเรียกโกยินซีจะประมาณงานมัธยาในนานะนี่เลยแบบเยี่ยมมาสุดพุ่งอย่างอุบาปีเลยท่าการเนี่ยจูบีเบียเนี่ยการก้องเนี่ยคุยต่อมาไปลูกเบียเนี่ยโชว์ได้ไรอีโวฮามีเลยลูกเบียร์ตุยเรียร์เบียงนับบ่เลียร์ไม่ต้องเลียร์น้ำเลยไม่ต้องเนจีเลียร์ว่าแค่ใครมีหรอเช่นเดียร์ไหลบาสเช่นไหลบ่อเดลี่ดีคาเลยน้ำมาเลยโอ้โหเลยสำหรับมูลในงานมีงานดีใจเลยมีกว่าแหล่งดีสุดเป็นยาพิษกว่าแหล่งมันในยาพงมันท่าอ่องมีแค่นี้เดี๋ยวใส่อาดากว่าแหล่งดีสุดท้ายเอาการในแค่การในแค่จะได้กว่าแหล่งมีไปใส่อาดาเนาะแต่ในแต่เช่นนะดูชีมส่วนเนี่ยคุยทางมาก็คุยจองอีบ่ายเช่นเช่นโยมอยู่เต็มแก่ละแต่คุยจาส่วนใหญ่ไปชอบมามาจ้านาดูแต่คุยจาสิเนี่ยวัยพิจิตรส่วนกรีดยาดูชีโอซาเลยคุยมามีบูเลยคุยที่เรามาไม่ชีดาวส่วนมามีบูได้ยูพยอมาเป็นเลยตอนนั้นเลยบ้างนะเออพยาเปลี่ยนจีโรเออพยาเชียงอ่ะเนี่ยแล้วแต่มาปุ่งเราเดียห้อยขาจ้าเราวันทอนุ่งเนี่ยเทวานเนี่ยเนนันเนี่ยดูเนี่ยนวลเนี่ยโจเนี่ยอุมาเปฮอดว่าเราแต่เมียนบูดาเนี่ยอุมาเปมาท่าได้มาปะเนาะคนอย่างเมียนบูเนี่ยเลสเดาจำเปียวไรตัวช่วยแพน่าได้มาเนาะเอาละเอกเลียพอปัญญาเปได้จ้ะเมียนบูดาอุมาเปแพน่าได้มาเนี่ยเอาละเพราะว่าเลสเดาของพวกกูเนี่ยเปลี่ยนด้วยกี่ดอกเมียนบูดาแต่ก็มาสั่นในขณะมาเชื่อบอลในช่วงนี้เนี่ยไล่ลีดูดีชาเมียนบูดาเราพองานมีบุญอะไรลูกก็เลยไม่มีบุญอะไรมาเลยไอ้บาปที่บอกว่าเออเสกุยันทุเรียนเนี่ยใช่ไหมแต่ในใจเนี่ยมันพูดอาจีเนี่ยเด็กอุเชกูเนี่ยตัวอะไรตัวปักมาละว่าเล็บยาวมาละซาบอลงมาวันละบาทเทียนลูกตัวเล็บบอลเล็บบอลตัวอะไรกุศลไหนมาละนั่นเดียวว่าละปนอ่ะไอ้ยังพูดสักการสามีเราเบียวเราอีไรด่าอายาบาทวิโรว่าไอ้เสด็จทุเรียนอะไรพยาเสียเหมือนปัญญาเจียมเพี้ยนเลยเราแกทำดูวันตาเลยด่าลูกไอ้เสกุเซมีรอดใช้ใจไปเลยบ้าสุดแต่ยังต้องดูเซมีรอดลูกไปทาราชีได้เนาะราชีอ๋ออะไรเมียมาเสียใจอยู่มาเนาะมีได้ไปอยากได้บอกเนาะดีมีลงเลยได้มาเรางานไปที่นี่สิเลยเทศเดชตะขาพยาตะขาเลียนนะตะขาพยาบาลเลยตะขาเลียนนะเนาะอะไรดูว่าအကျဉ်းလျှော့နိုင်တယ်ဖြတ်တဲ့အကျဉ်းလျှော့ပလိုက်တာထိန်းချုပ်နိုင်ပြီးတော့ဆဲကပဲဖြတ်ပြမယ်ဖေရားတဲ့ဆဲကပြင်ရပြမယ်ဖေရားတဲ့ကြည့်အောင်နော်ဖြတ်တာလေးဒီမှာပါတယ်အကျဉ်းကြီးနဲ့ဆက်ပါပါတယ်ဒီခေတ်ကပူကောင်းတယ်ဘိုးရငယ်ကအဲ့အကျဉ်းကြီးနဲ့နေမှမပါဘူးနော်ဒီတိုင်းပဲမြင်ဘူးလားအဲဆဲကပြင်ရပ်ပေးလိမ့်မယ်နောက်ကမြင်ရဟမ်ဘယ်မှကြာရင်ဟိုဆဲကြီးနဲ့ပြရင်ပုံမြင်ရမှာနော်အဲ့တော့မိတ်တော်မိတ်တော်ဖြစ်နေတာတစ်ချက်ပေါ်လိုက်ပြောက်သွားလိုက်ပ
พอได้เปล่าได้พอเนาะเดินไล่ลองเปล่าตัวได้ซาทูๆนี่ล่ะดิสักกะลงชาได้ขามาอติอติซาทูลองเน่ลูกเปล่าหรือไม่อยากล่ะยังเปล่าบ่าวอติอติซาทูยังเปล่าบ่าวแต่ก็อย่างเงี้ยอ้าวมีอ่ะเปลี่ยนล่ะบ่มะล่ะบ่ได้มะล่ะเราเนาะ20ဆိုရင်ဘုန်းနဲ့ပုံမြန်နာဘုရားတဲ့20ဆိုရင်ပုံမြန်တော့မြည်ရသေးတယ်မြတ်တော်ခတ်တာလေးမြည်ရသေးတယ်နော်ဒါလည်းပဲဘုန်းတို့ကဘယ်လိုနားလည်ရမလဲအတိအတိအစားဆုံးတော့အဟောင်းပြီးပြန်လာပါမလားသိကြရတယ်နော်ဘယ်တော့မှမလာတော့ဘူးဘုန်း30ပြည့်ရင်တဲ့အောင်းစရာရက်သွားတယ်ဘုရားတဲ့30လည်းပြည့်ရောငြိမ်သွားတယ်ဒီမှာတော့အတိတ်တွေထူတာမြင်နေရတယ်ဟုတ်ကဲ့လားအဲ့ဒီနဲ့မြည်ရသေးလားအဲ့အဲ့တဲ့မှာကြာပါဘောက်လားမြန်လုံးတော့ဆက်တယ်တင်ရတာဟုတ်မြန်လုံးတော့ပါလဲအစက်ကအဲ့မှာအချိန်30ဆိုရင်တော့မျက်စိနဲ့မြင်ရသေးလားမရတော့ဘူးတော်တော်အစ်စ်အစားထိုးတယ်လို့ယုံကြည်စွာလက်ခံလို့မရဘူးလားမမြင်တော့လည်းပဲယုံကြည်မှုနဲ့လက်ခံရမှာပေါ့မျက်စိနဲ့မြင်လားမြန်တယ်ရောမြင်လားတော်တော်ဆက်နဲ့အိမ်တော်ကိုပေါ့ပြီးခဲ့တာကိုသုံးတန်ချင်းအပြင်ဒါအတိတ်အစားထိုးတယ်လို့ယုံကြည်မှုမရှိတယ်မလားမျက်စိနဲ့တော့အတိတ်အစားထိုးမြင်သေးလားဟိုဆက်မှာတော့ပေါ်တာပေါ့ကဲမြင်ပြီးလို့နေကြည့်လိုက်တယ်အတိတ်အစားထိုးမြင်ရလားမြင်ရပါဘူးအဲညာတော့အတိတ်အစားထိုးတော့လက်ခံထားတော့မရဘူးလားအဲအဲ့ဒါယုံကြည်မှုခေါ်တာပေါ့ဟောပေါ့လားဘာပေါ့လားလိုက်နိုင်ညာလားအမင်းနေစေတဲ့သဘောတရားဟာရှုရဲကာလတူအချိန်နဲ့ပြန်ရှင်ရအောင်နော်စိတ်လည်းတူတူပေါ့ပဲတဲ့အခုကြားနေမိနေတာစိတ်နဲ့ရှင်တော့ကြောင့်ခဏခါကြားရတယ်ကုကြားတာတူပါမလားအဟောင်းလားအတိတ်တက်လားလက်ခံနိုင်လားအဲဒါဆိုသူနည်းဆက်သွားပြီကြာစိတ်ရဲ့မြာဌာနတခါပြန်ရှာတော့ဘယ်ဟောတော်မူတာကနေရာဌာနကနှလုံးသားရဲ့အဖျားပဲအနေငယ်တော့တွေးလို့ဘုရားဆိုထားတော့လူနှုံသားကိုလေ့လာတဲ့ခါမှာအခန်းလေးခန်းရှိနေတယ်။ခါပဲနဲ့ခန်းလေ။ဒါယုံကြည်မှုရှိအောင်ဆိုတော့တက်တယ်ပြရမှာနော်။ဒီရှေးဆရာတော်ကြီးတွေကတဲ့ရှေ့မြင်ခဲ့တဲ့နိဗ္ဗာန်သို့တိကျတဲ့ဆရာတော်ကြီးတွေကတဲ့ဖောက်ရင်ထုတ်ခဲ့တာကိုဘုန်းတော်ဆရာသမားကြီးမိရှိတာမှတ်ရမှုလေ။သာသနာ2500ရဲ့ဒီဘက်မှာတဲ့သာသနာ2500ရဲ့ဒီဘက်မှာသောတာပန်နေဟာတဲ့ကောင်းငင်ရကျဲတဲ့မကများနေမယ်ကောင်းငင်ရဘာကြောင့်လဲဆိုတော့တက်တည်ပြီးတဲ့နေရာမှာယုံကြည်နေရမှာသိပံပညာကထောက်ခံပြီးတာဟုတ်အဲ့ဒီထွန်းကားလေးတွေဘုရားမှန်ကန်ကြောင့်ထောက်ခံပြီးတာဖြစ်တယ်လို့မှတ်ကြနော်အဲ့တော့သိပံပညာနဲ့ကိုယ်တော်မခွဲစေကြည့်တော့နှလုံးသားအခန်းလေးခန်းရှိနေတယ်ဘုရားဟောတဲ့တွေ့ရငြိမ်နေတာမဟုတ်ဘူးတဲ့မှတ်ခဲ့နော်လဲနေတာဖြစ်နေတယ်။ကိုယ်နဲ့ငါပြနေတွေးသည်နံပါတ်၁လက်ရပဲအပေါ်ကဝင်နေလို့သိရတယ်။ဘာလို့ပါလဲမေးတော့ဒီကိုယ်လုံးမှာကအမှန်သေးငယ်တဲ့ယုတ်ကလကလေးကအစနာမကြောင်ပေါက်ခွဲပြည့်စည်နေတာ။အစာထိုးလိုက်အစနာမကြောင်ပေါက်လိုက်။ယုတ်တရားအစနာမကြောင်အောင်နဲ့ပေါက်ခွဲသွားရင်ဘာကြမ်းမထင်နဲ့စဉ်းစားကြပေါ့။အစနာမကြောင်ပေါက်ခွဲတဲ့ဘာကြမ်းမထင်တော့။ဒါသာစဉ်းစားကဲရောက်ခဲ့တဲ့လေးကိုအမုန်းဖြစ်အောင်ခါထုတ်ချီပလိုက်မယ်အဲ့နမှာဘာဖြစ်တာမလဲပူမှာပေါ့ရေညိုပြီးမုံလေးပဲထားခီးတောင်းလေးပဲတားထောင်ချီပလိုက်မယ်ရုပ်ဆုံကြီးကအေးလာမလားပူလာမလားရုပ်တရားအစနာမကြောင့်ပေါက်ခွဲအပူဓာတ်ဖတ်တာပေါ့ဟုတ်ရဲ့လားအဲ့အပူဓာတ်တော့ကမှာကတွန်းအားလေးပါမလားဦးလားဒီရောဝါရောခေါ်တယ်နော်အဲ့လိုတကူလုံးမှာတဲ့ဖြောက်အိုးပေါက်တယ်လို့ပဲကလစီလေးအကုန်ပေါက်ခွဲနေတာထွက်လာတဲ့အပူဓာတ်ကိုသဲလာတာ။ကဲလက်တွေပြောင်းနော်။ကိုယ်လည်းကလေးကအချိန်90တို့100လောက်ကွေးလိုက်ဆန်းလိုက်မယ်။အေးလာမလားပူလာမလား။လဘာလေးကိုအချိန်100လောက်ပူလိုက်မယ်။အေးလာမလားပူလာမလား။ဝါမတန်နဲ့မြတ်တော်တစ်ခါမှကလေး900လုံးနဲ့ပြည့်စည်ကုန်တာ။ဒါအပူဓာတ်ထွက်လာတာ။နားလည်မလား။အဲ့တော့အပူဓာတ်ကိုပြန်သဲလာပြီးတော့နမနစ်အခန်းကိုပို့တယ်ပြီးတော့အဆုတ်ကိုဖြတ်တမ်းမှုတွန်းပို့ပေးလိုက်တာ။ဘာလို့ဖြတ်တမ်းလဲဆိုတော့နော်။အဆုတ်နိုင်ရမှာတဲ့တွေးကြောလေးကြီးကပိုက်ကွန်ချက်တယ်လို့ပဲအခန်းဖွဲ့သွားတာအခန်းပေါင်း2တန်းကျော်အခန်းဘယ်လောက်လဲ2တန်းဖြတ်တန်းတာ
အဖြတ်တန်းကြိမ်မှာဘာတော်ဝန်ထမ်းလဲဆိုတော့လေအေးထဲမှာအပွားစီးကူးကြံနေတာဒါပေမဲ့ဖတ်တယ်လေဟာအေးမလားပူမလားဝင်နေလေဟာအေးတာအမှုထုတ်တာဟုတ်အဲတန်ပြီးအမိသားတွေးသည်အခန်းသုံးကိုသွားပြီးမှ410ကိုနှုတ်ကိုပြန်ပို့တာလို့သိရတယ်ဒါတော့နားလည်မဲ့ပုံခေါ်ထုတ်ထားတာနော်ဒီပုံလေးထွက်ဖို့ရေဖို့လို့တနေ့ကိုအချိန်ပေးရတယ်တော်သားလေးပုဂ္ဂိုလ်လေးကြိုးစားလို့ရတာနော်အဲ့မှာဖះဟောတိုင်ကြည့်လိုက်တော့စိတ်ကဒီအဖြားပိုင်းဖြစ်နေတယ်အစ်စ်စားထိုးဆိုတော့ဘုံညာတစ်ချက်ပေါ်လိုက်ချုံလိုက်တစ်ချက်ပေါ်လိုက်ချုံလိုက်လို့ပုံလေးရအောင်ထုတ်ထားတာပေါ့လားအစ်စ်စားထိုးတာအဲ့ဒီလက်ခံလို့မရဘူးလားဟုတ်တယ်ဒါပေမဲ့မင်းညာတစ်ခုဖြစ်လာတယ်အစ်စ်စားတော့ရုပ်တိရှိသွားပြီဒါအကျင့်ကြတော့ဘယ်တော့လဲလို့မေးတဲ့အခါကျတော့တဲ့နေ့စဉ်တန်းကတစ်စက္ကန့်မှာအကျင့်50ရှိတယ်။အစက္ကန့်အတွင်းမှာအကျင့်50ပါ။ဒီမှာကျတော့မြေတောင်တစ်ခါကာလအတွင်းမှာခရီးတစ်သိန်းလို့ဆိုထားတယ်။ဘယ်တော့ပြန်လဲ။မများလို့မလား။အားများတာနော်။ကောင်းပြီ။ဒါတော့ဆိုလက်ခံလို့ရသွားပါပြီ။အဲ့တော့ဘုန်းကြီးတို့နောက်ဒုတိယမေခွန်းတစ်ခုယုံနေမယုံနေကိုမေးကြည့်ချင်တယ်။မိတော့နေမှာတော့ဟွာရိုးွယ်ထားတာစက်ကလာတာမတွေ့ရဘူးလားမတွေ့ရပါဘူးခင်ဗျာအဲဒီကောမှလက်နဲ့ဆန်းကြီးဟွာရိုးရှိလားမရှိပါဘူးရိုးွယ်ထားတာရှိလားမရှိပါဘူးအဲ့မင်းဘေးကလာလဲကဲစစ်ကြတော့အဲ့ဖြင်းနေမှဖရားကိုယုံမဖြင်းနေဖရားမယုံနဲ့အဲ့တိုင်းထားတာအဲ့တိုင်းထားအဲ့ဒါပဲထားနော်တဏ္ဍာကအတိတ်တွေအစားထူတယ်ဆိုတော့ဟွာရိုးလည်းမရှိဘူးစက်တာလည်းမရှိပဲနဲ့ဘေးကလာလဲစဉ်းစားကြခဲ့အပြေတွေ့လားအပြေမရဘူးမလားမရဘဲနဲ့ရမ်းရုံလိုတော့ဖြစ်ဘူးလေဟုတ်ပါရဲ့လဲယုတ်တိမရှိဘဲနဲ့ယုံလို့ရှိရင်ကောင်းမှာမလားဟုတ်တယ်ရမ်းရုံရင်တဲ့မဲ့ဖို့မရနိုင်ဘူးလို့ဘာလို့ဆိုရဟောပြီးသားလေတဲ့ဒီခိုင်မှယုံပေါ့ဘယ်မှမဖြစ်နိုင်ရင်လည်းယုံကြမလို့ဘူးလေအတိတ်တည်းဘယ်ရလာလဲစဉ်းစားကြစဉ်းစားကြဒီနေ့ဟောသွားရင်တော့ဒီမှာရောလိုက်ကြတာနော်စဉ်းစားခိုင်းမှရမှာနော်ကိုညာနဲ့ကိုယ်ကအဖြေထွက်ပါမလားဟုတ်ကဲ့အဲ့တော့ဘုရားဟောမိခဲ့တဲ့ပရိသတ်တရားတွေကမှန်ကဲဝတ်သုံးမှဆာမရှိဘူးလားဝတ်သုံးမှနားလည်ဖြေနိုင်တယ်ဝတ်သုံးမှနားမလည်မဖြေနိုင်ဘူးလေဝတ်သုံးမှကိုနားလည်တော့အဖြေထွက်တယ်နော်ဘုရားဟောမိခဲ့ပြီးသားကဲဝတ်သုံးမှသွားအောင်နော်ဣလေတာဝေကမ္မဝေဝိပါကဝေပြန်ပြောပါဦးဣလေတာဝေကမ္မဝေဝိပါကဝေဝိကတိဘေကအပွားအတက်ကိုဖယ်လိုက်ရင်ဒီတက်လည်းရင်ကုစင်ထားတာဝတ္တာလို့ခေါ်တယ်ဘယ်လိုခေါ်လဲမိဒံကျန်ဆောင်ကြီးပြုထားတာကြည့်လိုက်တော့အဝိုင်းတော်တဲ့ငယ်စဝိုင်းပေါ်မှာသူတို့ပတ်ပြေးနေမယ်လမ်းဆုံးလားမဆုံးနိုင်ဘူးတဲ့အဝိုင်းပြီးဖြစ်တာကိုဆရာအဝိုင်းပြီးပြတာမဆုံးနိုင်လို့ဘုရားဟောတဲ့ဆိုရင်ကအဝိုင်းပုံထုတ်ကြရတာကိုအဝိုင်းပြေးနိုင်တဲ့ဣတိတာအဖြစ်ဆိုအမြင်မှပြောတာနော်ပါဝင်နာကိုကိလေသာကိုအဝိုင်းပြေးနိုင်ကံဖြစ်နေပါဝင်ကာမကိုပြီးရင်ဝိပါကကအကျိုးပေးတာဝိပါကပါလေအဲ့တော့နံပါတ်1ဘက်ကဣကပြုခဲ့တဲ့ကံအရှိန်မကုန်မချင်းကံရှိပါလေအကုန်မရှိအကျိုးပေးနေမှာဆိုအရာနဲ့စဉ်းစားလည်းဖြစ်လာတယ်ဒီမှာကံရှိမကုန်မရှိရနှလုံးခုန်တာဗိုက်ထဲရဆိုင်တာနှလုံးခုန်နေရကုသိရလားဘောနဲ့ပေါ့နော်အဲဘွားအဆောက်ကိုပြန်ပြောရင်ပုံကောင်းတယ်နော်ဒီနေရာတွေကဖုံးလို့ဘုရားဟောတော်မူတာကသကလုံးစက်လုံးအားဖြင့်ရေးထားတာကဝိညာဉ်နံယောတဏ္ဍာယနာဖတ်တာဘုရားညာဆိုပါဦးဒါအကျိုးပေးတယ်ခေါ်တယ်เนาะတိရကံကြောင့်ဖြစ်တာဆိုတော့ဒီနေရာမှာဘုန်းတို့ဒုက္ခသစ္စာခန္ဓာ၅ပါးလို့ပဲဆိုထားပြတယ်ဟုတ်ရလားအောင်ကြဥ်တာကယုတ်ဝေဒနာပညာသင်္ခါရဒီမှာကျတော့ဘလိုရေးထားလဲဝိညာဉ်ကဲစလုံးအထာတို့တူလားတူပါဗျာဒါပေမဲ့တူတယ်လို့ပဲဆိုတယ်နော်အ
ไอ้มาพูดเราพูดตั้งแต่เราได้ยังเลยในตัวมาวิการตัวมหาเนี่ยเนเน่เจ้าวันเนี่ยตัวมุดใหญ่เนี่ยจูเลยไปกันอย่างกุขาบุตรฮะเนี่ยนี่มาบอกพระพุทธเจ้าเนาะนี่เลยเสียชีเลยเนี่ยปริยานี่เลยเสียสาปริยานี่เลยเสียชีอะไรมาดีไปเนาะวิการตัวมาพันเนี่ยเลยเนี่ยเลยไปเนาะที่อาเมียก็ต้องได้เนี่ยมูสาเพียงกูเลยลีซ่าเลยเจ้าเราจะพาผู้ไต่ตั้งไม่เฉยเนี่ยตัวดุเนี่ยย้อนเจ้าเราพยายามดูแลเนี่ยฮะได้ดูที่ยานเนี่ยไม่รู้ที่สาเพียงเด็กขาดเจ้าเราจะพาผู้สมัครมาละพวกเราเนี่ยเนี่ยสาวดุเลยย้ำมาพับบานเนี่ยเนี่ยสาวดุเลยสายเสียวจีเลยโอ้เนี่ยลาจีใครนั่นเนี่ยดูง่ายกูแบบง่ายทำมาพอทำบอกนะไอ้แม่สาบีพูดถึงว่าปากด่านเนี่ยยังถ้าตัวมึงขยันมีสาบีได้ที่ได้ยกตัวเฉลี่ยดีได้ได้ได้เสียละเนาะคือลองหน่อยไหมยังนั่งสำหรับพยาจอมปาละโอเคหลายอย่างผู้เชี่ยวชาญแบบนั้นเนาะยังนั่งสำหรับพยาอย่างดีเด่นอะไรไม่นั่งจ้วงเย็นอะไรเนาะเพราะเขาอย่างเงี้ยไอ้มาตัวตาเดียร์เลยหัวจะนี่เลยยาเลยเนี่ยสำหรับพยาอย่างนี้เนี่ยสามารถที่งาหูเนี่ยพยายามมานิอาเพียงแต่นี้อยู่ว่าบาลีเนี่ยต้องการนิยตคุปเนาะพิจารณาคุปเพียงเนี่ยประเด็นแต่เสียงชาวเดนี่เนี่ยกาบะเดกานี่เนี่ยย่อจีบ่าวไอ้เนาะโอเควันยังจ้าก็เนี่ยประเด็นเดียววันยังอยู่ว่าเลยสุดาถ้าเปล่าเลยเราพูดอาจารย์พะพุทธศาสนาไม่น่าจะตระหนักอาจารย์ยังจ้าเนาะเพียงไม่ยามไม่ชินชาเราแล้วก็ฤทธิ์ฤตาดีเนี่ยเส้นนั้นเพียบผมเปลี่ยนดีละวันเย็นเส้นงาเนี่ยอยู่ในกายอ่ะลุงแม่อยู่ในกายส่วนใหญ่มีวันเย็นเย็นดีมันน้อมมันนอกสงบบีดีมาลาวิตาเนี่ยมีรอดได้ไหมสุดที่ฤทธิ์กาลามชาเลยเนาะเพียงไอ้บอดเด็กก็เลยเพียบได้เลยตีดอตีได้เลยเนาะวันเย็นทุกท่านมีอยู่เนี่ยเป็นสังฆาราพงศ์สังฆานังอาวาสองเนปวัตบ้างเนปีเทียนชายาพิจารณาวิญญาณเส้นรูปโยธาตัวตัวอีกตัวเดียวตัวพิจารณาเลยเวลาจีนียาสายตาเนาะพิจารณาการเสพมีทักบ้านนำมาดูพิจารณาอย่างมีคุณได้พิจารณาเลยที่ที่นั่งลงของมาลาดีกูเนาะแต่ก็มองเจอตัวตาลงได้พิจารณาเลยวิญญาณเส้นแม่ชีเดียนั่งลงของนี้สาลงนายกเส้นเนี่ยปาริสามาเลยนั่นแล้วคงจะสารมะนายุเสกพิรมันขาดว่าชาวบ้านพี่โรยนตาลันนะเสกเมียสีนานะครับเนี่ยช่างกุศลนั้นมาตาลันนะขอให้ได้เบียร์ละซาลีอับเบาอายดานะซาลีอับเบาเอตานี้อาบิตานี้สัตว์ดอกจอดตาลันนะขอละฮะเด็กทว่าชาวบ้านเบื่อละบ้านเอลนะชาวบ้านพี่โรยนเบื่อละเนาะไอ้เรามันเรียกที่ดีบีไปตลาดเส้นไปตลาดเนี่ยเส้นสิงห์ฮอร์ดุยาไปอันนั้นเป็นปงทุ่งในก้าวมาหรือลีลาตัวมาติดแบบปัญญาเชนเนี่ยตอนนี้ตอนนี้จะเส้นเนี่ยปงทุ่งตาตัวดุยาวันตาว่าละจีเอาเนาะถ้ามีคนเรียกสานเนาะเฮจีทว่าละละมันว่าสานเนาะพี่อาดาร้องเดือนเดียวละเนี่ยกูเชิงดีอะไรวันนี้เส้นละมาทานเนาะบาเซเนาะไอ้บอดเด็กก็จะเพี้ยนเลยมันตีอู่เนาะนาตาลงเนี่ยพี่พี่เนี่ยเยดุยาเราบังช่วยเดือดรู้เนี่ยเยดุยาไปเลยอีกตั้งกี่เนาะนั่นลงเขาแม่เนี่ยนั่นลงพี่แม่เนี่ยเลยอ่ะด้วยเลยพี่ล่ะล่ะดุยาเลยเนี่ยอีบ้าอันนั้นด้วยเลยลงพี่เรามาสาบิคงเนาะพี่มาสาคงเนาะไอ้มาสาคงนะไอ้หลานนายกเสียพอบอกมาละไอ้แม่เกลียชิงเงินดาวเลยยาวีเนี่ยได้กับวาสนาปีศาจได้ตั้งได้ละเนี่ยแต่สิ่งต่างๆนั้นสุดาสารพิโยนมันทางตัวรู้แค่พอไปเนี่ยยิ่งเกิดย้อนกลับมาวันนี้อินเทอร์เน็ตพันตัวรู้พอพูดก่อนเลยมันทางนั้นสุดาสารพิโยนมันแดงกุญญาจิตุพิโยนไหนนะไอ้เกิดพงหนึ่งมาพอได้ไหมพงมาเล็กมันนี่มาเบาละแล้วหลังเวลากลางเลยสินี่เด็กแดงอินเทอร์เน็ตไปเอาไว้แลมาลาวละปีปงลามาพอละเบเซนี่เดี๋ยวลาสุดาท้าบอกนะไอ้ใจมาเบ้เนี่ยสิกะอายุสวยอะไรด่าบ้าเนี่ย
ก็เนี่ยสร้างยานาปอล่ะปอบีเงี้ยอินเทอร์เน็ตพันธะเนี่ยสั่นแล้วเลยดิไอ้ลูกชิ้นเงี้ยพงเนี่ยมาติ้งทารุไม่ยาวล่ะพอท้องลูกติ้งลูกไอ้ใจเมื่อตัวเนี่ยมาตัดดิเก่งว่าละปอท้าบอกนะไอ้ตัดดิบาว่าละไม่ลงนาตัวเสร็จท้าบอกนะไม่ลงนาเสร็จไม่ได้หรอกนะไอ้มาลงนาจะรักไม่มาเลยคริสไซน์นาตัวปอละชิ้นเงี้ยได้เลยขอท้าปอลูกขอเลยท้าบอกนะช่วยมาสู่ติดดีสายนะมันเรียนเอาเพื่อติดดียามาเว้สาเลยมาปีว่าละเช่นนั้นแหละสาสาชีเนี่ยเรียกตัดที่บนไหลกี่ดอกเนาะที่ตั้งบุตรมุ่งเน้นชาวพิเศษแต่ไม่พันยี่ดอกชาวพิเศษปฏิพันยี่ดอกตุ้งตันเองมีดอกและเช่นพิเศษตันเองมีดอกเอเมียอุปเป็นสาวเนี่ยนะชาวจานาและมักกาบูเยโมชุตันนั้นเช่นเนี่ยพิเศษก็มาเป็นดีดอกแล้วเนี่ยเลี้ยงกองอะไรเนี่ยเลี้ยงดิติยงกูเป็นสาวกูไม่แย่เนี่ยรวยใหญ่เลยเอากองอะไรอดุด้าจีเนี่ยขาคุยชิลุอันเลี้ยเนี่ยยาเดาเอาแล้วเดี๋ยววันเดี๋ยวเลี้ยจะมาสู้ที่เดิมแล้วตัดดิบยองมาละดิมาบอกมานะเช่นนี้ดาราพี่บอกพี่เนาะแต่พี่อาเราหนอตอนนี้มีดวงอาเมื่อเรามาเช่นนี้ดาราจะเนาะยังดามยาลูกเอ๋สิกาจีเรียมีเอี้ยงนี่หรอเขาบอกฮะยันลงอะไรไปเด็ดนั่นยันลงผีไปเทพยามีเนี่ยละตัดดิบยองมาละบอกเขาบอกมาละนั่นเลยมันเนาะทำไมเอจาวิเศษมีดาเงี้ยลอยมาละแต่กระบาลุกเดียดเงี้ยลอยมาเราตัดดิบใครมาบินเนาะไอ้ที่มาอุ้งนอองโยดีลาดีละมีสีนันนาทยากูปอดีละปอดีที่บ้านเราก็อุ้งนองมาซามีเดชเชนเอาพระที่มาสร้างมีเจตสุขยิ่งลอยยาบามละไอเดียวที่ปงเน่เมกันมาพอหอเสียวิ่งดิฉิเปล่าเต็มบ้านมาละพระมาละสุขยิ่งได้จาระวิรุธทุกเด็บปงมาพระปงนำมามาละที่ดาพระนำมาละพระเว้นขายอะไรนี่แต่แกพี่เมาเนาะอ๋อมีแต่ปุ๊บเด็กจะทักบ้านนะว่าแกเสร็จอีทว่าอะไรอ่ะเนาะเสร็จอะไรอ่ะเสร็จแล้วเนาะเราคนในกีฬาเนี่ยสิบวันเนาะมีงานกีฬายาวเนาะเชียงแสนเป็นเนาะเขาอย่างเรียนเรียนป่วยขึ้นมางาบยาลูกคนเล่นในเพย์ที่เราในเพย์ของสิ่งขึ้นมางาบยาพอเนาะอีบ้างถัดในนี้ถัดลาบีของเรียบบอลลาบีชอบเล่นถัดลาบีเนาะพวกทำไปใช้มาพิจารณาปูนเนาะเนี่ยเราเองอีสักเดือนนาเองนักเข้าชาโก้บัดดาลอีสักหนึ่งวีเนี่ยใช่ไหมอยู่ในการจะได้บ่เนาะการแบบนี้เท่าไหร่นาบ้าเดินมาจากเนาะเอาหน้าผืนที่บ่ที่กูบอกเนาะเอาหน้าผืนสาบีเขียวอยู่ในการเท่าไหร่หรือเอาหน้าผืนที่บ่ที่เบี้ยวไหลบ่เนาะအမားတဲ့အရတောက်ခဲ့တဲ့ကံတက်ကြီးဆိုရင်တဲ့ဘုရားဟောတာဥတော့မပြည့်တော့ဘူးတဲ့အယူဓာတ်ခေါ်တယ်ဘယ်လိုခေါ်လဲဥဓာတ်တဲ့နော်အရတောက်ပါများလို့ရှင်တောက်ထတဲ့ပုဂ္ဂိုလ်ကသူရနောက်ပါတဲ့နဲ့စိတ်ကူးတဲ့မှန်သေးလားအဲ့ဟာပတ်တတ်ပါတော့နော်ကုသိုလ်ဖြစ်လို့လူဖြစ်တာမှာပဲတဲ့မပြည့်ဘူးတဲ့အယူဓာတ်လို့ခေါ်တယ်အဲ့ဖို့ယဟန်သုံးတကားတယောက်တဲ့คนเสียชีวิตอะไรมาเว้ยชีวิตอะไรมาตีว่าละธนาคารเนี่ยแต่มีไอ้มาเดือนตันนี้มีละไอ้ไม่ได้ถือว่าวันนะงั้นแต่ตายเอาดอกพวงดอกด้วยนะคะผู้เจ้าจองเลี้ยเพี้ยนเลยนะช้านานจะเลยเรื่องมือใหญ่ยันช้านานละ
ူရှုပဲချင်ဆိုဘုရားအမမေးလိုက်တာအဖေကအရက်တော်လားဆိုတော့ဘိုးအရက်ဘုံနဲ့အဲ့တော့ဗျာများတော့ဥလိုကြောင့်လူဖြစ်တော်လည်းပဲဥကြောင့်လည်းဖြစ်တတ်တယ်တဲ့မလားဘုရားကမမားဘူးနော်အဲအလုံးတော်ချင်မှဆိုမှထည့်ရင်ဒီလိုတုတ်ရှားနိုင်ပြီညံမလာရင်ကံလို့ခေါ်တယ်ညံမလာပါလဲကံချက်တိုင်လေးရတာတကုတ်အသက်တော်မှတ်တာနော်အဲ့ဒီပြောင်းကြည့်လိုက်ပါဦးဒီမေဃနီရိုက်ထားတဲ့ပုံလေးပါပဲဒီပြိတ္တနေဆင်းရအဲ့မှာတိတိတာတာเนาะအဲ့မှာဘူရင်လည်းမခံစားရတယ်အေးလည်းခံစားရတာဒါအကြီးတိတာတာစမနဆင်းရတာဘုရားမှာပါတယ်เนาะရပြီเนาะဘုရားနေပြန်သွားရအောင်မျက်စိမလဲနဲ့เนาะဝိညာဉ်နာယောတတ်လာရနာဖတ်တာအစာရင်ကလလကြီးမှမီးပြီးတော့အမျိုးအသားတိုင်းနှလုံးမခုံမချင်ရပါအဆင့်နဲ့ဝင်ရင်အဆင့်ဤဖြင့်နှလုံးခုံလာပြီဆိုတော့မှနာယုတ်အဆင့်ဒါကြောင့်ပါဆိုရင်အဲ့ဒါမှဖတ်တတ်ဝင်တာမထင်ရှားဘူးလားကဲဒါကလူရှင်ဖြစ်သွားပြန်ရင်တဲ့ဒါရအမိရှိတယ်ဝင်ရင်ဆိုရင်များတဲ့တပေါင်းနဲ့ယူတဲ့ဘယ်လိုလဲတပေါင်းနဲ့အဲ့တော့အောင်တော်တိုက်ချိန်မှာတဲ့တပေါင်းနဲ့ဖြစ်တာလို့မှတ်တယ်မကဲနော်ဆိုတော့ပြောရင်ဒါဒီဆင့်မှုတည်ဘူးတလုံးခုံတာဟိုကြည့်ပါဘာကျိုးမှသွေမထားမနေဘူးခုံမနေဘူးလားဘိုက်ထဲကဆိုင်တာခုချိန်ကြီးရပ်ပါမလားဟိုရရင်တည်မှာပေါ့အဲ့တော့အဲ့ဒါမှမှတ်တာဒီခေတ်တော့ပြောလို့ကောင်းသွားပြီတက်နေပြီလို့ရပြီဖုန်းလေးနဲ့ကဲအင်တာနက်ဖမ်းလို့မရဘူးလားတိုက်တဲ့ဇာလန်ကိုဖမ်းလိုက်ကဲလိုက်တယ်လို့ရှိရင်ဇာလန်ပေါ်မလာဘူးလားဖုံးချထားလိုက်ဘာကျိုးမှတွေ့မထားဘူးအတိတ်တွေဝင်မနေဘူးလားကျိုးတွေ့ရလားဒါဆိုရုံလိုက်တော့ပေါ့ဟုတ်ပါလားအခုထိုင်နာနေတဲ့အားလုံးတန်တန်မှမှတ်တာအဓိကလှိုင်းနေကလှိုင်းနေလားတက်ပြုတ်နေတာဟုတ်ပါလားအဲ့ရှင်ဝင်ရနေတက်ဝင်ရနေတာပြုတ်တဲ့ကံနေပဲဘလို့ကံမျိုးလဲဆိုရင်တဲ့မနှောကပဒပုံပေါ်ရင်ချစ်တဲ့စိတ်နဲ့သုံးနေကတ်ခဲ့တယ်စားစရာဝတ်စရာပြီးခဲ့တယ်ခန္ဓာချမ်းသာရင်ပျော်တယ်ဒုရီယာမြင့်တတ်တဲ့အမတန်မျိုးလိုလူဖြစ်တာပါကိုရှိမှတစ်ခါသားချော်လဲရင်တော့ထိတ်ခင်းနေနာသွားလားအမေးကြဘူးလားအမြင့်တာများလို့ပေါ့ဟုတ်ပါလားအဲ့တော့အဲ့လိုကံတွေကထောက်ပံ့နာမှုလို့မတည်နိုင်ဘူးတဲ့တည်လို့မရဘူးအဲ့သူများတဲ့တတ်တဲ့ကအလှဲ့လာကြလာပြီဆိုရင်ဘယ်စရာမှကုလို့မရဘူးဟုတ်ပါလားအကဲမကဘုရားရှင်ကိုယ်တိုင်လည်းဖြစ်ခဲ့တာလေနောက်ဆုံးမိတ်ဦးတော်လာတာကြားဦးတယ်မလားအဲဘုရားဘုရားဟောပြီးသားနော်အသေးစရာဘုရားပုထုဇဉ်အသေးကလူမှယောဂပြောက်လုံးဝပြေးခြင်းလည်းမပြောက်ဘူးလို့ညာတော့ဒွါသာဖြစ်တာနဲ့ဝန်သွားတဲ့စီထဲတိုင်လိုက်တယ်မနှောမှဝန်သွားတည်တာကြားတာကိုပြောလိုက်ပြီဟာအဲတတ္တိယအလှည့်ကြလာတာဟောပေါ့လားဒီဘက်ကကုလို့မရဘူးနေသာပေါ်အဲ့လားဒါမလို့ပြုတဲ့ကံအရှင်မကုန်မချင်းအတိတ်ပေါ်တယ်ဆိုလက်ခံနိုင်မလားယုံလို့မရဘူးလားအဲ့ဒါနှစ်ခုတော့ယုံလို့ရသွားပြီပေါ့သိကြမလားကျိုးတော့ရှိလားဒါကြီးမှတမန်ထားဘူးနော်အဲ့တော့အခုအတိတ်ပဲပေါ်နေတာမှန်တယ်နောက်တစ်ခုအိပ်ပျော်နေရင်တဲ့မသိဘူးအာရုံမသိဘူးတဲ့ဒါကလက်ခံနိုင်လားအဘအိမ်ဘယ်နဲ့ချင်းခိုက်တယ်တည်လားနေတိုင်းနဲ့တည်လားဒါလည်းဟုတ်နေပြန်တာပဲဟုတ်ပါလားဒါနံပါတ်3ရပြီနော်နံပါတ်4ရခင်တည်ရရတဲ့ခါရ6ပါရှိတယ်လို့ဘုရားဆိုပြန်တယ်ဩရိပိုင်းသွားလိုက်ပါအောင်နော်
ဘာရမလဲဘာလဲ6ပါးပြောလိုက်ရပြီသားပါပဲမျက်စိနားနှာခေါင်းနေရာကိုယ်စိတ်အဲ့ဘုန်းတော်ကအမှတ်တမဲ့ဆိုတာဆိုနေတာတဲ့မင်းကဆိုပါဗျာဆက်ဆက်ကတူတာဟောရင်းနဲ့မင်းရှိဘူးလေမျက်တော့တီးတဲ့တော့6ပါးဗျာတဲ့အဲဘင်းတစ်ချက်တုန်းကရှမ်းဘုံကြီးပိဋကတုံးကိုရရနေတူနေပြီတဲ့ရှမ်းဘုံကြီးပိဋကတုံးကိုဘုန်းကြီးကငါပိဋကတုံးကိုရပြီလို့ဘုန်းကြီးအိုကြီးကပြောတာ哦အဲ့တော့ဝန္တာအယဘောပြင်မောတင်ရအဲဘောကြီးကဘာပြောသလဲဆိုတော့တုတ်တန်ရေဝိနည်းရေပြီးပြီးဆင်းသွားရောနာမည်ရတာ哦ဘာရတာလဲမလဲခင်ဗျားတို့ကမျက်စိနားနှာခေါင်းနေရာကိုနာမည်ရတာဖြစ်နေတယ်တဲ့သောပေါ့လားဟုတ်ဘူးတဲ့ဒီနေ့တော့စက္ကုပတာရဆိုတာအแทမှာကတဲ့အဲ့ဖေးရတော့ဒါဟိုတော့အောင်ကျော်ကြောင့်မသိဘူးလေပါဠိတော်နဲ့ဟောရင်းနဲ့တားရဲ့အခေါင်းတော်ရှိတဲ့ကြီးသက်ရှိတယ်တဲ့ပြီးတော့တွင်းနဲ့ဒီပြန့်ရတယ်ဒီမှာနော်ဟောတေချာခွဲစိတ်ကြီးလိုက်တယ်မှာဘယ်ဟုတ်မလဲအောင်ကျော်အဖျားကိုပြောနေတာသောပေါ့လားအညာအဖျားလေးစိတ်ပြန်ပြီးတော့တွေးနေတယ်ပပတ်တယ်မှရှိနေတာပြမနေရာလေးကတန်းကောင်းတော့ပဲရှိတယ်တကယ်လည်းဟုတ်နေတယ်ဒါပေါ့လေအအောင်ရောရဲ့အနေထားကိုပြန်ကြည့်တော့လည်းပဲကြည့်ပါအောင်ဒီမှာအုံတော်ထိုးတဲ့အောင်ကျော်မကြီးရှိတယ်နော်အကျော်မကြီးကဒီအယိုးတွေဆင့်တဲ့အခါမှာပေါက်ရှိတာအဲအပေါက်ကြီးကအရှိဖြစ်သွားတယ်အောင်ရောရဲ့တကယ်ခိုင်ခံ့ပါတယ်အသားအသားထူတဲ့အရေးရပေါ့ဒီဘွာကျုပ်ကအကာပါသေးတယ်ဒီမှာအနှစ်လေးတွေပြေးနေတာတန်းစီပြီးဆင်းသွားတာဟောပေါ့ဟမ်ဒီအောင်ရောဒီလိုအယိုးစစ်ကရုပ်ကားလေးတွေခွေးကားလေးတွေခွေးကြိုက်တယ်နော်ဒီရုပ်ဒီခွေးတွေကောင်ကားတိုက်သွားတဲ့အခါခါးရရမှပြတ်ထွက်သွားတာပေါ့နောက်ပိုင်းတည်သွားတယ်အောင်ရောအလုံးအလုံးမလုပ်တော့ဘူးဖြစ်ဘူးလားနော်အဲ့တော့အောင်ရောကစိတ်သွားတဲ့အကျော်ဖြစ်စိတ်သွားတဲ့အကျော်ပေါ့မကဲနော်အဲ့တော့ဆိုင်ရဆိုင်အပေါက်ကနေဒီကုလုံးဆက်သွက်ထားတာဝါယာလိုဆက်ထားတာလို့တွေ့ရတယ်။ဒါပြီးပြောရင်ဒါအောင်ကျော်ရဲ့အဖျားအဆုံးပိုင်းကိုပြောချင်တာလို့သိရတယ်။ဒီလိုက်တော့မျိုးလုံးထဲမှာအချို့အောင်ကျော်အဆုံးသတ်ထားတယ်။အချို့ကနားမှာအဆုံးသတ်တယ်။အချို့ကနှာခေါင်းမှာတော့အဆုံးသတ်တယ်။အချို့ကရှာမှာအဆုံးသတ်တယ်။ကိုယ်နှံ့လည်းနေရာမနှံ့အဆုံးသတ်တယ်။အလုံးပန္နနာရလည်းငားနေရ။မျိုးလုံးထဲမှာဆိုရင်တဲ့တန်းရံခေါင်းလောက်ပဲရှိတယ်ဆိုတာတကယ်ဟုတ်နေပါတယ်မျိုးလုံးကြီးကအပြင်းအမြင်ရတာဒီမှာလက်နဲ့ကြည့်ရတာမှန်လို့အကာမှန်အကြည့်လို့အကာရှိတယ်ထဲမှာကြွတာအောင်ရထိန်းထားတဲ့မှန်ဘလူးရှိတယ်အသေးနော်သူ့ရှိမှကြွတာအောင်ရလေဒီမှာအချင်းချင်းလေးဒီမှာရှိတယ်အချို့ဒီဖြစ်ဆိုရင်အဲ့မှန်ဘလူးတောင်ဖြုတ်ပြီးတော့ပါပါသေးပြီလို့ရတယ်ထုတ်တတ်နေပြီအဲ့တော့မှန်ဘလူးနဲ့ရှိအကာကြားထဲမှာအရေးတထက်အောင်ရအဖျားနဲ့ဒီအလုံးကြီးတွေနော်ဒီမှန်ကြမှာအရင်တစ်ထပ်ရှိအရင်တစ်ထပ်ရှိတယ်။တင်းဆိုတာဤအရင်မှာနှောက်သွားတာ။နှောက်ပြီးခဲသွားမှခွဲထုတ်လို့ရတာဘူး။အဲ့တော့တင်းခံလို့ရှိရင်ဒီအလေးနားဒီမရောက်တော့ဘူးပေါ့။အဲ့တော့တစ်ပင်ဖြစ်စေအိမ်ဖြစ်စေကြည့်တဲ့အခါအိမ်လုံးကြီးတွေတစ်ပင်ကြီးတွေအထဲဝင်လို့ရလား။အဲ့ပေါ့အလင်းတန်းအတွင်းအစင်းလှိုင်းပေါ့။ဟုတ်လား။ဖြတ်တဲ့အခါမှာစုသွားတာ။ဘုရားသွားကြတာ။အမောလားအဲ့တော့ဖခင်ကဒီဘက်ကအစင်းအာယုံကိုတုံးလိုက်တာဘုသူနဲ့အစင်းအာအခန္ဓာကဒွာယမမြဲဘူးတဲ့ပြတော့တစ်ခါမှကလေး9000လောက်ပြက်စီးနေတာမမြဲဘူးဟုတ်ပေါ့လားအခုဘလောက်ပဲတိုက်နေနေကြအိပ်ပြောရင်ဒီပါမလားခန္ဓာကြည့်ပါနော်နားကြလဲနားရဲ့အတွင်းမှာအမွှေးတိမ်တွေရှိတယ်ဆိုတော့တကယ်ခွဲစစ်ကြည့်တော့ပြုံနေနေဖြစ်နေတယ်ကဲဖခင်နဲ့မကြိုက်ဘူးလားဖျားနဲ့ကြိုက်ပါပြီနော်အောင်ရောဆက်ထားတာရဲ့အတန်လမလာတယ်ဆင်းလို့ပြောလိုက်မယ်အကောင်လေးဝင်လို့ရလားအတန်လိုက်တတ်ပဲဒီရိုက်ခတ်သွားတာဒီထဲမှာဆင်းနဲ့ရိုက်ခတ်သွားတာတဲ့အောင်ရောဆက်ထားတာနော်မိုက်လို့ပေါ့ဘုန်းပြောတဲ့အတန်ကဒီမှာလောင်းအဲ့မှာကုလစားထဲလောင်းနေတယ်ဘာလဲဆက်ထားတယ်လက်စစ်တက်မလာရင်အတန်ထွက်ပါမလားအဲ့တိုင်ပေါ့အောင်ရောကဆက်ထားဆုံးလဲစိတ်စင်သိမလာဘဲနဲ့တီးပါမလားအမြဲကြောင်တော့ဖောက်ပြန်နေတာတဲ့အဲ့တော့တစ်ခါအတွင်းမှာခရီး9000လုံးတဲ့မှတ်ခဲ့နော်အဖေဟောတာကတကယ်အစ်မသိပ္ပံဆိုတော့သူများအကြောင်းလားကိုယ်အကြောင်းလားပြော
ြောနေတာဒီထဲမှာကဲအကောင်းထဲတက်တော်ပါလားတက်တဘောတွေနော်နားထဲမှာအကောင်းထဲတက်တော်ပါလားအတန်ဟောတက်တော်ဟုတ်သလားဟုတ်ဘူးနော်ကဲနှခေါင်းစိတ်ခွာတန်တန်ရှိတယ်ဆိုတော့ခွဲစိတ်ကြီးတော့နှခေါင်းအကြီးတက်အနတ္တိယနေရာတွေတကယ်စိတ်ခွာနဲ့တကယ်တူတာပြေနော်မပြတ်ဖောက်ပြန်တာအောင်ရအဖျားလေးကြီးအနက်ကမှဝင်ပြီးတက်ပြူတာတဲ့အိပ်ပြောရင်သိပါမလားနိုးရမဏ္ဏလေးကပေါ့မှသိမှာနော်ဟုတ်ပါလားမမြဲဖောက်ပြန်နေတာလည်းမှတ်ခဲ့ပါဒါလည်းမှန်နေတယ်တတ်သွားပါလားတတ်တဘောတွေနော်ကဲရှာရှာမှလည်းပဲအဝိတ္တနာအကြီးတက်ရှိတယ်ရှာပေါ်၌လို့ဆိုရရသုံးပါတယ်နော်ဒေါက်တာဆရာများတော့တော်တော်ဝေးတယ်အချို့ဆရာများရေးခဲ့တာရှာရဲ့အလဲကောင်းမှတဲ့ဒီကြာတဲ့နာရှိတယ်လို့မှန်းစာရေးတာဒီမှာရှာလို့မရတာယူကဘာမှာတွားပြရင်ကဲရခါမှာပေါ့နော်မင်းတို့ဆိုယူဆက်စကတုတ်တာဟောတော့မှတရားနာတော်တော်ရှာပေါ်၌ပဲဟောသွားတယ်အခုလေးတွေကအောက်ကတဲ့အပေါ်အဝိုင်းကြာရဲနဲ့တူနေတာဟုတ်ဖူးလေအများကြီးပဲအောင်ကျော်လေးဆက်ထားတာတဲ့အရသာခန္ဓာမတူဘူးအချို့ကအငန်းတချို့ကအချို့အချင်းအဲ့လူရဲ့ရှာမှာတော့အငံအရသာကိုခံစားတဲ့အပူအများတယ်လို့သိရတယ်။အရသာတက်ဆိုတာတဲ့အချွဲအားလေးနဲ့ပြောတဲ့ဓာတုပြောရေးဖြစ်နေတယ်။မန္တာလောင်တော်လည်းပဲအိပ်ပြောရင်သိပါမလား။ဟုတ်တယ်။နန္ဒီဘပေါ့မှသိမှာပေါ့ဟုတ်ကဲ့လား။အဲကာယပတာလာကျတော့အကျေဆုံးနဲ့သဘင်ရဲ့လက်သေးချီသေးရဲ့ဤပြားချောက်ရဲ့ချမ်းတဲ့ပြောကြည့်ပါဦးသဘင်ရဲ့တဲ့နဲ့နေရအကုန်ရှိတယ်နှုံးသားပြီးဆက်ထားတာ။တော့ပေါ့မလား။အဲ့တော့လေးနဲ့ပြန်နေလို့အတိတာပဲ။ခြေပြားလေးကဆူဆူတယ်မသိဘူးလား။နှရကလေးချင်းကဲလည်းမသိဘူးလား။နှာခေါင်းပြားလေးရှိတယ်မသိဘူးလား။ဟုတ်တယ်။သဘင်တော့အောင်ကြောင့်ရတော့သိပါမလား။သဘင်ကကြီးနဲ့ကြိုက်တယ်မနာဘူး။တသက်တောင်မှပေါ်ပို့ထွက်တယ်တသက်ပြောတာနော်။အဖြူတောင်တည်သေးတယ်။အဲ့တော့အဲ့လက်သေးလေးကကြီးနဲ့ကြိုက်တာနာပါမလား။ခင်ရောနာပါမလားနောက်ဖနောက်မှာရှိတဲ့ရေပြားချောက်ကြီးကဓာတ်နဲ့ချက်တာနာပါမလားအဲ့သုံးနေရာတွေအကုန်လုံးရှိတယ်လို့ဟောထားတော့ကြည့်ဖယောင်းနဲ့ကိုယ်ခန္ဓာပြည့်စုံနေမကြိုက်ဘူးလားဒါဆိုမှန်သွားပြီပေါ့ဘာကဘာဘူးလားပြရဲတာပေါ့တော့ပေါ့လားတော့ဘာရ6ပါးမှာ5ပါးရသွားပြီနော်ဒီမြင်အောင်လို့တည်ပြီးကြည့်မျက်စိနာနှာခေါင်းကိုယ်စိတ်အဲ့တော့မွေးခြင်းတွင်ပောက်တဲ့နေရာမချမ်းဆိုတော့အနေအားလေးပြအောင်နော်အသားတဲ့နေရာကြီးဖြတ်လိုက်တယ်အောင်ရောကြီးစိတ်ပြတ်မနေဘူးလားဒီအောင်ရောလေးကြီးပါဒါအောင်ရောခေါ်တယ်တော့ဒုနေရာလေးမှာတဲ့ဒီရုပ်ကလက်ကလေးကြီးကမမြဲဘူးတဲ့မိုးရတဲ့အခါရေပင်ကြီးမှာမိုးပေါက်ကြရင်ထထခုံမနေဘူးလားရေမြုပ်ကဲတို့သိပ္ပံတော့ကတန်တော်တူရလားပောက်ကွဲနေတာတဲ့တအားမြန်တာတဲ့ဖျားကမြတ်တော်တစ်ခါမှာကလေး9000ဆိုတာဟုတ်ပါတယ်လို့လက်ခံကြရတယ်။တော့ပေါ့နော်။အဲ့တော့ပောက်ကဲတဲ့ခါကျအပူနဲ့ထွက်တာအိပ်ပြောရင်အေးတာပူတာသိပါမလား။နိုးမအောင်ရောကစိတ်ပြန်ဆက်တော့နန်လေးပါပေါင်းမှသိမှာပေါ့။အပေါင်းမသိပါမလား။ရမယ်နော်။အမေသိစရာတွားရဘယ်နှပါတော့6ပါ။လက်ခံနိုင်လား။အဲ့တော့နံပါတ်1ကစိတ်ရဲ့အချိန်ယုံကြည်လား။ယုံမိနော်ဘုရားလည်းလဲဆိုတော့အဖြစ်ပေါ်ပြီလားတွေ့တဲ့အချိန်မကုန်မချင်းဟာလာမနေဘူးလားသိရတယ်နော်ဟုတ်ပြီနံပါတ်2အိပ်ပြင်သိပါမလားဒါလည်းလက်ခံနိုင်လားကဲသိရတော့ရ6ပေါ်ယုံမိလားတက်တည်ခိုင်မိလေငါးပါးလည်းယုံမိမနှောလည်းယုံမိနော်ဟောပြီအဲ့တော့တခါသိတာမှာငါးပါးဆုံးမှအတိဖြစ်တယ်တဲ့ခန္ဓာငါးပါးပေါ်တော့မယ်ငါးပါးဆုံးမှဒီကပေါ်မှပြန်နော်ဒါတိမှပြန်ညဆိုတော့ညကြလဲတွေးလို့ရအောင်နော်အဲ့တော့ဥမာဖြစ်ခဲ့နားမှာအတန်ကြားပုံလေးလို့ပြောအောင်နော်နားမှာအတန်ကြားပုံလေးခဏငါးပါးစုံတာကြည့်အောင်အတိတ်တွေဖောက်ပြန်နေတဲ့အကြည့်ဓာတ်ကိုကအတန်ဟင်းတိုက်ပြီးအိပ်ပြောနေမယ်သိပါမလားဒီမှာမြတ်တော်ကဘယ်လောက်နှုံလဲခရီးအသိန်းတော့အချိန်စားထူတာမှာနိုးရမှာဘွင်ရပြတ်ထွက်သွားတာတဲ့ပြတ်ပြီးတော့ရှင်းမဲ့တရားတွေကိုတဲ့ဒီလိုထိပြီးအောင်စိတ်ဆော်ပြီးတာ
သင်္ခါရအာယုရတာခံစားတာကဝေဒနာမှတ်သားတာကဒိဋ္ဌိသိတော်ပြီလားသင်္ခါရပိုင်းဖြတ်လိုက်တာဝิญဉ်တဲ့ဘုရားမိန်တော်မူတာအဲ့ဒါဘယ်သူဟောလဲဆိုတော့မင်းကဆော်ပြီးတရားပြဟောပြီးလို့သိရတာမင်းကဆော်ပြီးရဲ့ကျေးဇူးလည်းပဲပေါ်အောင်နော်တရားဆော်ဖိန်းလည်းပဲလူတက်တော်ကြသွားတာတဲ့သကိုင်းတော်ရုပ်ဖို့ပြီးတဲ့ရက်ကပြန်လာတာဒါတော့ကြောင်းတိုင်မှာတက်တော်ရှိတယ်ဒီစတဲ့တိုင်းသားကတက်တော်တော်တော်ယုံနာမဟုတ်ဘူးနော်တကယ်တက်တော်ကြလို့နေအရမ်းခဏနေမကောင်းတော့ငါတဲ့ဆိုတာဖျားကြီးကငါခန္ဓာမလို့ကြံတော့ဘူးတဲ့ငယ်တော့လည်းလက်ပြီမှာနတ္တဖြစ်နေသောတာပန်နတ္တဖြစ်နေပေါ့သောတာပန်နတ္တဖြစ်နေဒါနဲ့ပြီမလို့ရှင်းပြထားတာပေါ့နော်ကြီးတော်ကြီးကမလို့ကြံတော့ဘူးတဲ့ဖက်လန်းတည်ပြီးသားကိုကျင့်သွားတာအတတ်တော့မကောက်ခိုင်းဘူးစေမောတင်ပြီးတော့မြေတကျခိုင်းတာအကုန်လုံးမြေထဲမျောခိုင်းတဲ့အတိုင်းမလို့စင်လဲဖြစ်လိုက်ပြီးတော့အောက်မှာတက်တော်ကြံနေခဲ့တာသွားတွေ့တော့မှကြောင်းတယ်နည်းနည်းပဲရလိုက်တာတကယ်ရှိပါလေနောက်ဆရာဖျားကြီးကိုတပတ်တယ်လို့တခါပိန်တော်ဆရာဆရာတော်ရှောက်ဖူးတယ်တတရားဟောတော့ပိန်တော်ဆရာတော်တပည့်တော်တဲ့ပြေကအောင်ဆရာဆရာကြီးကိုပြင့်ပြီးပူဇော်မှုတယ်ဖျားတဲ့အဲ့ဒါဆရာကြီးကမရှိတော်ဘူးတဲ့ရောဆရာဖျားကြီးကခေါင်းဆောင်ဖြစ်နေကြွပြီးတယ်အမှတ်တမဲ့ရှောက်မိတယ်ဖျားတဲ့မင်းကဆရာဖျားကြီးမရှိတဲ့နောက်အရှင်ဖျားကိုအားကိုးရမှာပါဖျားလို့ရှောက်လိုက်တော့အမလေးဗျာရှင်မရှင်လိုက်ပါနဲ့ရှင်ပြောလိုက်တာကိုမရှင်ပါနဲ့လို့တောင်းမှန်းနေတယ်ဒူရမလားဗျာမဒူလို့ပါဗျာကျွတ်ကရွတ်ရွတ်သွားနေတာပါတဲ့ဟာမရရွတ်ရင်းနေတဲ့ရှင်းဆရာတော်ဒီမှားတဲ့အထာသူခုနှစ်ချက်မိကတော်ထဲမှာနော်အမှားခုနှစ်ချက်တောင်ထောက်ပြပြီးပြန်သွားနိုင်တယ်ဗျာတဲ့အဲ့လောက်တော်ပါတယ်ဆိုနော်တရားပြီးတော့မှားပါမလားမှားဘူးအဲ့တော့ဘာပြန်ရှင်းပြသွားတာဒီခန္ဓာငါးပါးနဲ့ပတ်သက်လို့ကဒီနံလေးပါးကိုတိတိရှင်းပြသွားတာဒီစိတ်စိတ်တိတ်တွေမှာတဲ့ဝေဒနာတိတင်ညာတိသင်္ခါရ50လို့ပုံရတဲ့စိတ်တိတ်52ပါးနာမည်တွေပါတဲ့ဝိညာဉ်ကစိတ်ရဲ့အမည်တဲ့မှတ်ချက်ကြနော်အဲ့တော့အာရုံတိုက်တဲ့အခါမှာအောင်ရအဖျားကိုတဲ့ရှင်းမဲ့တရားတွေကိုဆက်စုပေးတာစိတ်စောပေးတာသင်္ခါရအဲ့တော့ရတာခံစားတာကဝေဒနာမှတ်သားတာကပိုင်းဖြတ်တည်တာကဝิญဉ်တဲ့ဖတ်တဲ့အခိုင်မှာလက်ခနဲ့ဆိုတပေါင်းနဲ့ဖြစ်ဤတဲ့သဘောလေးပေါ်ပြီးရှေ့ဆက်မှာကပြောက်သွားမှာလားကဲစိတ်သဘောတည်တော့အဟောင်းလားအတိတ်တက်လားအဲ့ဒါအဓိကချက်ပဲဟုတ်ပါ့ဟဲ့ကဲမင်းကဖြစ်ပြန်ပြီဒီကပြတ်သွားတယ်ဆိုရင်ဒီမှာကွက်လက်ဖြစ်မသွားဘူးလားကွက်လက်မှာကပြူးတဲ့ကံအချိန်မကုန်မချင်းအတိတ်မလားနိုင်ဘူးလားမြန်နာပေါ့ဒါမြန်နာနော်။ဘာလဲအတိတ်ကတကယ်မတော်မှာတခါဒီမလာနိုင်မင်းနဲ့သူကဖွဲ့လိုက်တာပါတဲ့မိနစ်ပါဆက်ကြပေါ်အောင်နော်။ဒီပါမတော်ပေါ်လာကြတာအဆန်းနဲ့မှန်ထောင်တကယ်သူလို့ဘုလို့ဆိုပဲမဟုတ်လား။ပြေးတာမဟုတ်ဘူးဖွဲ့လိုက်တာတဲ့အဲမင်းကဆိုပြီးရပြောတယ်ဖွဲ့အားတဲ့ဖွဲ့စည်းအားပေါ့တဲ့ဗာလည်းလေဒီခေတ်တော့ပြောလို့ကောင်းသွားပြီကဲလိုင်းဖွဲ့အားကောင်းတဲ့ဖုံးဆိုရင်ဖွဲ့အားနှိမ့်လိုက်တဲ့ကဲပုံလေးလာမပေါ်ဘူးလားပြေးတာမဟုတ်ဘူးဖွဲ့တာအဲ့ကပြေးတယ်ပြေးတယ်ပြောရင်မှားတယ်ဗျာဖွဲ့လို့လာထင်တာတဲ့ဒါပေါ်ရလားပြေးတယ်ပြောရင်ဗာလည်းမှားတယ်အဲ့လောက်ဝေးပါစေတဲ့ဝေးတဲ့အောင်ဆွေကျဆန်းနိုင်နေလို့ဘုရားဟောမိခဲ့တာအဲ့တော့ဖွဲ့တဲ့ခံမှလည်းပဲဖွဲ့အားပေါ်မူတည်ပြီးတော့မှတဲ့ယုတ်ကလအမုံလေးရတဲ့သူတက်တက်လေးစီတဲ့နော်ဖွဲ့ရင်ပြောက်တဲ့အမုံလေးပရမအနုလိုရရှိတယ်ဖွဲ့ရင်ပါလေပြောက်တာနော်အဲ့အမုံလေးတွေကဖွဲ့အားများတော့အမုံတွေများပြီးတော့လာပေါ်တာဒါတော့ဖွဲ့ရင်လည်းပုံကြီးကပျောက်သွားတာတဲ့အခုရင်ပြည့်စည်နေတာကလေး9000နှောင်းဘယ်လောက်လဲတောင်းမလို့ကဲသိက္ခာလည်းအတိတ်တည်းဒီဟာလည်းအတိတ်တည်းဖွဲ့နေငါကုဆိုဟာမြဲပါမလားမြဲပါဘူးပျောက်ကုန်တာလေညနာတော့အဲ့တော့နားမှာအတန်တက်ရင်ဒီကပြတ်ပြီးတော့သွားပေါင်းလို့သိပြီးသေးသွားတယ်ပေါ့ဟုတ်လားလူနည်းအပြည့်တခါသိက္ခာလမ်းမီပြီးတော့အောင်ဖွဲ့လိုက်ပြန်တယ်သိပြီးပါလေပျောက်မှာပဲပေါ့အဲ့တိတောင်ဖျားရှင်းပြတယ်တဲ့အဖြေမှန်ရမှာဆိုဖွဲ့လိုက်တဲ့ပုံဟာတဲ့အကောင်ထဲတက်တော့ဟုတ်ပါမလား
အဲ့ဒါဘုရားပေးတဲ့အဖြေမှန်ပဲပေါ့တော့ပေါ့လားရဟမုကေနာနဲ့မနောပဲနှစ်ခုပေါ့ဒီအတွဲလေးပဲပြအောင်နော်အဖြေမှန်ပြန်ထုတ်ကြည့်အောင်ကဲကိုနေတဲ့အိမ်ကဘယ်နားမှာလဲဘယ်လိုပုံလဲလို့ပြောလိုက်တဲ့နဲ့အိမ်မပေါ်မနေဘူးလားအတန်းအိမ်ကစုတ်ကင်လို့ရလားညနာမောင်းတော့ပါလားနော်မနောဖွဲ့တာမြန်တယ်ဖွဲ့တဲ့အိမ်ပေါ်ကလည်းပဲစုတ်ကင်လို့ရလားရထားလို့ရလားရှင်းဆက်မှလားပြောက်သွားမှာလားခင်ဗျားဟောတာလုံကြံတာလားအဖြေမှန်လားဖြေမှန်ပါဗျာထပ်ပြောမယ်ခင်ကိုမနိုင်ခင်တဲ့ပုဂ္ဂိုလ်လို့ပြောလိုက်တာနဲ့မနောမှာပုံမပေါ်ဘူးလားဟုတ်ပါဗျာအဲနောက်ဆက်တွေးတာအမှန်တည်းတွေးလိုက်မယ်အတန်ရောပေါ်တဲ့ပုံကစုတ်ကင်လို့ရလားမရပါဘူးခင်ဗျာစကားပြောသွားလားပြောပါဗျာရှင်းဆက်တာလားပြောက်သွားတာလားမနေရဘူးလားမနေပါဘူးခင်ဗျာ။ဒါကိုရဲ့အမေလို့ပြောလိုက်မယ်။အတန်မဆုံးသေးဘူးပေါ်မနေဘူးလား။မနေပါဘူးခင်ဗျာ။အတန်အမေလည်းစုတ်ကင်လို့ရလား။မရပါဘူး။ပုံစံအမေလည်းစုတ်ကင်လို့ရလား။မရပါဘူး။သတ်တော်ဟုတ်လို့လားမဟုတ်ဘူးလား။ဟုတ်တယ်ဖွင့်ရင်ပြောက်သွားတာပဲလေ။ဟောပါရဲ့လား။ဒါဖခင်ဟောတဲ့ခန္ဓာ၅ပါးအဲ့ဒါပြောတာလေ။အကောင့်ထဲအားဖြင့်စုတ်ကင်လို့ရလား။မရပါဘူး။ဒီတဲ့သဘောလေးပဲရှိတာဘူး။ဟုတ်ရဲ့လားငါကောင်းပြီအဲ့ဒါကိုညံချက်ကြပါတော့เนาะကိုမပြောလိုက်မယ်ခင်เนาะကိုမလည်းမဲ့ကဲဒီနေရာမလက်ဆိုတော့ဟာဒီရရအောင်တွေ့တော့ရအောင်တွေ့เนาะနေရာမလက်ဆိုအောင်ကအပြည့်ဖြစ်နေတော့နေရာအပြည့်ပဲနေအဲ့တော့နေရာအပြည့်ကိုစိတ်ကပတ်ပြီးတော့မထင်ကြဘူးလားအဲ့ဒါမှကိုမပေါ်လာကြတော့ကဲမိလုံးနေစီခစ်ပေါ်တော့ပြောလို့ကောင်းပြီเนาะမိလုံးတဲ့လေးတွေကမိထုံးမွက်ကြတော့တစ်ပင်မှာပတ်လိုက်တယ်အလုံးပေါင်းဒင်းကတော့ပတ်လိုက်တော့တစ်ပင်ပုံပေါ်သွားတာပေါ့နော်ခလုတ်ဖွင့်လိုက်ရင်မိလုံးတွေအခုမလဲဘူးလားအလုံးကြီးမှာတွားတန်းကြီးအချိန်90အစားထိုးရပြန်ပြီအဲ့လောက်မြန်တာဟုတ်လားအဲ့တော့ကိုမှကြတော့တဲ့ဖေဟာမြန်လို့မြန်လို့ဖွဲမိခဲ့သူလောင်နေဟုတ်တယ်လေအဲဒီတိုင်းထိုင်နေလည်းလောင်မနေဘူးလားရှူနေလည်းလောင်မနေဘူးလားအပြည့်လောင်တာပါလို့ယုံကြည်ထားရမယ်စိတ်ကပုံမြန်တာ ਉਹ ပြီးကာလမချာမနောရကပွင့်နေအခဲနော်မကြည့်မဲနဲ့ကဲရှူလိုက်တာနဲ့ပဲမျက်နှာအမူအရာကိုအမူအရာပါပါလေးပေါ်မနေဘူးလားအဲအဲ့ဒါကိုကြည့်ရမှာပြီးတော့မနောမှာပေါ်တဲ့မျက်နှာအမူအရာကခမနှာခေါင်းမှာခမကောင်းမှာလို့ပြောနိုင်လားအဟောင်းကအတိတ်တလားအချိန်နဲ့မြဖွဲနဲ့ရှေ့ဆက်လာတာပြီးဆုံးတာလားငါလို့ပြောသေးလားပြင်ငတ်မျက်နှာလို့ထင်တယ်မှန်လားမှန်ပါဘူးဟောပါလားရမယ်နော်အဲ့အဲ့ဒါအဖြေမှန်မယ်နေဟောပါမလားတခဏ၅ပါးရဲ့တဘာဝပဲတဲ့တော့ဒီနေ့ငါးဌာနပေါ်တော့နဲ့မနောပေါ်တာဟာတဲ့တအားမြန်နေတဲ့ကာလမချတဲ့ဘယ်လိုခေါ်လဲကာလမချအဲကာလမချဘုံဟိုတဲ့အလင်းရဲ့အလင်းလို့ဘုရားဟိုတဲ့ထောက်ပြသွားတာရှိတယ်ဒီမင်းကနေမဖွားဟောရင်းနဲ့အဖြေရသွားတာဘုရားဥမ္မာပေးတာကຫນွေခါညီညီမာတဲ့တစ်ပင်တစ်ပင်အကြီးပေါက်နေတယ်အဲ့ဒီကျွေးနေတယ်ရွက်ပြီပါလေအဲ့တော့ဒီကိုင်းဖြစ်မနေဘူးလားနေဆောင်လို့တော့မြည်ကြီးမှာရိုးတာမပေါ်ဘူးလားအဲ့ချိန်မှာငှက်တဲ့ကောင်ကောင်းကင်ကပြန်လာမယ်တိတ်ကင်းပြန်လာလိုက်မယ်အေးမပေါ်ဘူးလားအဲ့တော့နားလာတဲ့အေးပေါ်တာဒီပြင်းလေးလို့မထင်ရဘူးလားဟုတ်ဘူးအဲ့ကာလာမချာမြန်လုံးလို့တဲ့စက္ကန့်မနေမချာဘူးတဲ့နော်အဲ့ကြောင့်ဘုန်းကြီးဟောလိုက်တဲ့တကအမြတ်ဆွေတဲ့ဘုန်းအမြဲတမ်းလူလူပြီးလိုက်တဲ့တကပါညာလက်မနေကောင်တဲ့ဆိုဖိသိပညာရှင်ချမ်းနဲ့ချမ်းသာတယ်သာသဘုံရဲ့တဲ့ဘုရားရှင်ကအလင်းရဲ့အလင်းကိုထောက်ပြသွားတာပဲတဲ့အဲလေသူပြောမှတစ်ခါပေါက်သွားတော့ဘုရားဥမ္မာထပ်ပေါ်တယ်ကြားလို့စဉ်းစားဖြေကြဘိုးကြီးအခါမိုးချွတ်ပြတာတွေ့ဘူးလားတွေ့ပါဘူးအဲတော့မြောက်ကမှကောင်းကင်ကပြစ်လိုက်တယ်ကဲကိုယ့်စီကိုအတန်ကအရင်ရောက်သလားအလင်းကအရင်ရောက်သလားဟုတ်ရဲ့လားဝင်းနဲ့လက်ကနေဆိုရင်နားပိတ်လို့မြည်နေတယ်အဲ့လောက်မြန်တာ哦အဲ့တော့
အသက်ရှူလိုက်တာနဲ့မနှောပေါ်နေပြီလို့ဘုရားယုံကြည်ရပါဘူးတက်တယ်မဆန်ဘူးလားအဲဒီအသက်ကြီးရှူကြည့်ပါလားတင်းတယ်ဆိုရင်မကြည့်ဘဲနဲ့ရင်ဘက်မျက်နှာပေါ်မလာဘူးလားအပားမှချင်းလိုက်တဲ့စိတ်ကနေဆိုချင်းတဲ့ပားနဲ့မပေါ်ဘူးလားအသက်ရှူလိုက်ခင်ရှူလိုက်တာနဲ့ပြည့်လာတယ်မျက်နှာအမူအရာပေါ်မနေဘူးလားအဲအဲ့ဒါလက်ခံနိုင်ရပါပြီဘာလဲမျက်နှာအမူအရာကလည်းနောက်စိဒုတိယအလူရတွေးကြည့်မယ်ဒီတဲ့အမှန်သိထားရင်ကဲစကားပြောလားပြောပါခင်ဗျားနှစ်ဖူပါတိတ်ပေါ်တာတန်လျက်အဝိလိုပဲတဲ့နော်တန်လျက်လိုပဲအတိတ်ပေါ်တာတိတ်ပေါ်တာဒီခင်ဗျားနှစ်ခေါင်းမှလို့ပြောလားငါလို့ဩလားအဟောင်းကအတိတ်လားအချိန်နဲ့မြန်ရှေ့ဆက်တာလားပြီးဆုံးသွားတာလားအဲ့ဒါကတရားဝဲစကားသာဒီတရားယူကအမူအရာတွေဖြစ်ရင်ပြန်လို့ရင်လည်းရပါမလားထက်တွေးလိုက်ရင်တော့ဘုံတော့မပေါ်ဘူးလားပေါ်ပါရဲ့အဲ့ဒါအဟောင်းနဲ့ပေါ်တာအစ်စ်ပေါ်တာလားအစ်စ်ပဲတွေးလို့ရမှာအဟောင်းမလာတော့ဘူးလေဘုံနေပေါ်ကြီးအဟောင်းကပြန်ပေါ်လို့ရပါမလားသိကြလားသိကြပါပါအပြောကြည့်မယ်ကဲညနေစာဗာနဲ့စားခဲ့တယ်လို့ပြောလိုက်ရင်စားတဲ့ဘက်ကမပေါ်ဘူးလားပေါ်ပါရဲ့ဘက်ကညနေရဘက်ကတော့အခုဘက်ကလားအခုဖွဲ့လိုက်တာဟုတ်ရဲ့လားဒီမိသားဖြစ်ရတယ်ပြန်လာပါမလားသိကြလားသိကြပါပါအခုကိုရောက်ရင်ဖြစ်ပြအမှန်တွေ့ပြီဟောပေါ့လားစဉ်းစားစဉ်းစားကဲမနေ့ကရောဘာရင်ဘာရင်နဲ့စားခဲ့လဲဆိုမကြားလိုက်ဘူးလားဘာကန်နေပေါ်မလာဘူးလားအဲမနေ့ကလားဘာကန်ပေါ်တော့လားအခုပေါ်တာလားဆုပ်ကင်လို့ရလားရထားလို့ရလားရှင်းဆက်တာလားပြီးဆုံးသွားတာလားအဲ့ဒီအပြေမှန်ရသွားပြီ။ဟောပေါ်လား။ကဲရှူစေကာလမှာကဲအတိတ်အတွက်လာပြီးမနှောပေါ်သမျှကထုတ်စေကာလကြာရှိပါအောင်မလား။ရှိပါပါဗျာ။ထုတ်စေမှာပေါ်တာအဟောင်းကအတိတ်လား။ရှိပါပါဗျာ။တည့်တည့်ပဲလေကဲဆုတ်ကင်ပြီးဆုတ်ကင်ထားလို့ရလား။ရပါပါ။ရထားလို့ရလား။ရပါပါ။ဒီကအတိတ်တွေပဲဖွယ်ရင်ပြီးဆုံးတာပဲလေ။ဟောပေါ်လား။ကဲမျက်စိလေးခဏမိပါအောင်ကဲ။အိတ်တော်မအိနေနော်မိကြီးပါမိကြီးပါကဲမကြီးပဲနေပဲကဲအခုအသက်ရှူကြည့်ပါဦးကဲမကြီးပဲနေမျက်နှာအမူအရာလည်းပေါ်တယ်ဆရာဖုန်းနေပေါ်နေတယ်ပေါင်းရှင်လည်းပေါ်နေပါလိမ့်မယ်ကဲရှူကြည့်ပါဦးရှူကြည့်ပါဦးအဲ့တော့ရှူစေအမူအရာလေးကိုစူးစိလိုက်ပါပေါင်းရှင်ကတော့ဒါမနှောမှာပေါ်တာသိမ့်လိုက်တော့နော်တင်းလာတဲ့အမြန်မျက်နှာအမူအရာလေးပါပါလေးငြိမ်းပြီးတော့အမှန်တည်းဆက်တွေ့ကြည့်ပါတကားပြောတဲ့အင်္ဂါကြီးငယ်ရှိသလားလို့နားထောင်ကြည့်ပါပေါ်တဲ့တန်လျာအငွေ့တို့တရေကြီးပေါ်တဲ့ဖွဲ့ထားတဲ့ပုံဒီဖွဲ့တဲ့ပုံဟာနဗူပါမျိုးမျက်ခုံးမျက်လုံးပါမျိုးနာရမပါဇပါမျက်နာပါခမင်း၅ပါလို့တကားပြောနိုင်မပြောနိုင်ဆိုဆုံးမရှင်ချရာဓမ္မတတိဓမ္မသင်္ကပ္ပနော်အမှန်တိုင်းမြင်ရမယ်အမှန်တိုင်းဆုံးဖြတ်နိုင်ရမယ်မဂ္ဂင်ညာခေါ်ပါလေဘုရားကာလထုတ်စေကာလပေါ်တဲ့တရေပေါ်တဲ့ခံစားမှုနဲ့အမှုရာဟာအမြင်မှန်နဲ့အမှန်ဆုံးဖြတ်ကြည့်ပါခေါင်းမှာလက်ပါချီပါငါပါလို့ပြောရတယ်လားမပြောဘူးလားဖြေကြပါဦးပြောပါဦးဘာလို့မပြောလဲမေးတော့တတ်တာဟုတ်လို့လားမဟုတ်လို့လားဟုတ်ပါပါဘုရားဆုတ်ကြိမ်ထားလို့ရလားမရပါဘူးရထားလို့ရလားမရပါဘူးဟုတ်တယ်အတိတ်တွေဖွယ်ရင်းနဲ့ပြီးဆုံးနေတာပဲလေမတရားဘူးလားတရားပါဘုရားအဲ့ဒါအပြည့်မှန်ပေါ့ဘာပေါ်ရလားကဲဒီချိန်မှာအမှန်တရားရင်းနဲ့မတိတ်ဆိတ်မနေဘူးလားစကားပြောเสียအကြောင်းရှိသေးလားမပြောတတ်တဲ့ငါမှမရှိတော့စကားပြောเสียအောင်ရှိသေးလားဟုတ်တယ်ကြာသွားပြီဝစီသင်္ခါရငြိမ့်တယ်လို့ခေါ်တယ်ဗျာရမလားကဲဆိုရင်တဏ္ဍာနဲ့ပြန်ပြီးညှိအောင်နော်ဒါဆိုအာလောက50နော်တေကစိတ်ရဲ့အကျင့်ကိုအာလောကယုံကြည်နိုင်ကြပြီနော်လက်ခံနိုင်လားကဲဘယ်ရလဲဆိုတာဘုသုံးပါးကိုနားလည်ပါလားဟုတ်ပြီအဲ့တော့အိပ်ပျော်နေမသိဘူးဆိုတဲ့မှန်လားမှန်တယ်သိတဲ့တစ်ပါးချောက်ပေါ်ယုံလားအောင်တိုက်တဲ့ခါမှာ၅ပါးစုံလို့ဒီတော့သွားပေါက်ပြီလား
ရပြီเนาะအဲ့မဲ့သူတော်တော်တရားနဆင့်ပေါ်တာမနှောတိပေါ်တာမှာသင်္ချာပု္ပ္ပာကိုအပြည့်ထုတ်သူလိုပဲတဲ့ပေါ်တော်နှုတ်စိကအပြည့်ထုတ်ရတာလေ900ပေါင်600ကြီးများရင်းလို့ကြားလိုက်ရင်ဒုတိယအတွေ့အကြုံဘယ်လောက်ပေါ်တော့အဲ့သဘောပေါ့သဘောကိုသဘောနဲ့အပြည့်ထုတ်တာเนาะပေါ်လာတဲ့ပုံကိုနှုတ်စိကနောက်အတွေ့အကြုံပြီးတော့အပြည့်ထုတ်တာလေဟုတ်လားအဲ့900ပေါင်600လို့အတန်ကြားတယ်ဘယ်တော့မှပု္ပ္ပာပေါ်အပြည့်ပါလားပါဒုတိယအတွေ့အကြုံမှာဘယ်တော့ပေါ်လို့ထောက်တယ်အတိကိန်းထားလို့ထက်တာနော်ခုလည်းအဲ့တိုင်းပဲအမှန်တည်းပါတော့အသက်ရှင်လိုက်တန်နေခင်စင်စားဒုတိယအတွေ့မှာကတတ္တဝါလို့အမှန်တည်းလို့ဆိုတတ္တဝါရဲ့လို့တွေ့သေးလားရှင်လိုက်တန်နေပြည့်ပြင်းလာတယ်အမူအရာပေါ်တာဟာအကောင်းတည်းဟုတ်သေးလားတကားပြောနိုင်မှာမလားအဟံလာအတက်တယ်လားရှေးဆက်မလားပြီးဆုံးတာလားအပြေမှန်တဲ့ဒီမှာအဆက်ပြတ်သွားတယ်ခေါ်တယ်။အားလုံးလည်းဆိုတော့တဲ့အမှောင်မရှိတော့လို့ဒီချိန်မှာအလင်းတက်ပါတယ်အလင်းတက်တဲ့ညံပေါ်လို့လည်းဗျာဒုတိယဒီမှာညံပေါ်လို့လည်းနော်ဘုရားပြင်းနေတဲ့တိမ့်ပေးမယ်နော်ဒီညံပေါ်လို့အဝိဇ္ဇာဆက်စကားတဲ့ဒီပြညာနော်ရဲ့စိတ်စိတ်သိကြီးခွဲတဲ့နေရာမှာဒီဘောတသိန်းရောတသိန်းကတကြိမ်သောစိတ်ကိုထပ်ပိုင်းတဲ့အခါမှာသင်္ခါရမှာ50ရှိတယ်တဲ့အဲဒါဘာလို့လဲဒုတိယဒီမှာသင်္ခါရ50တဲ့နိုင်တဲ့အုပ်စုခွဲထားတာအကုသိုလ်နဲ့ကုသိုလ်စိတ်သိတဲ့စိတ်သိတဲ့နော်အကုသိုလ်ကောင်းဆောင်ကတဲ့အဝိဇ္ဇာသို့မဟုတ်မောဟတဲ့အစိတ်မှရှင်တဲ့အမှောင်ထက်စိတ်မှရှင်တဲ့ပါလေအလင်းတက်ကတော့ပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်ဝိဇ္ဇာအာမောလဲခေါ်တယ်အလင်းတက်ကလက်ဥယင်နဲ့အပြေမှန်ထွက်တယ်အမောင်တက်လက်ဥယင်နဲ့ရှုနေစဲမှာကိုပဲမနောပေါ်တော့အမောင်တက်ကလက်ဥယင်တတ္တဝါထင်းနေအဘောလားခုတော့အမှန်တည်းမသိတဲ့ပုဂ္ဂိုလ်ကလည်းရှုစဲသူစဲနဲ့ပေါ်တဲ့အမှုရာကိုအကောင်းနဲ့တတ္တဝါထင်းမနေဘူးလားခန္ဓာ၅ပါးလို့သိရဲ့လားဟုတ်တယ်တတ္တဝအကောင့်တည်းထင်ထားတယ်ပြီးတော့ငါလို့မထင်ဘူးလားပြောမစီမဆိုင်ငါပိုင်တာငါလည်းငါကြည့်ငါကောင်းလို့ထင်မနေဘူးလားဒါဆိုမှားပြီအပြေမှားပြီဟုတ်ရဲ့လားအပြေမှားကခမားပိုင်တဲ့ခေါင်းလည်းကြည့်လို့ပြောလားငါလို့ပြောနိုင်လားစုပ်ကင်လို့ရလားရထားလို့ရလားရှင်းဆက်တာလားပြီးဆုံးတာလားဒါဆိုအပြေမှန်ထွက်ပြီအဲငါနဲ့မြင်တာလားညံနဲ့မြင်တာလားတော့ပေါက်လားအလုံးကဖျားပေးတဲ့ညာရပြီလို့မှတ်ထားပါတော့ပေါက်မလားရပြီနော်အဲ့တော့တတိကိန်းတာနဲ့ဆိုင်နေတတိကိန်းသွားပြီဒီတတိကသွားပြီတဲ့နားလည်ပါလားဒါဆိုရင်တဲ့သဘိုင်းဒေသနာမှာဆိုရင်နမတအောင်နော်တဏ္ဍဆက်ပြတ်တယ်ခေါ်တယ်တဲ့ဘယ်လိုခေါ်လဲရမကြပါအရှိတော်အရှိတဲ့အမှန်တည်းတည်းညံပေါ်တော့ဒီအဝိဇ္ဇာနေရာမှာညံတဲ့ဥရောဟာတဏှာလာသေးလားတဏှာဆိုဘာလို့ပြောလဲဆိုတော့ဒိဋ္ဌိမာရနဲ့ပေါင်းထားတာတဲ့အကောင်းတဲ့တတ္တဝါထင်တော့မှငါကောင်းကိုဆက်တော်တာပဲကိလေသာဝုလို့ခေါ်တယ်ဘာပဲလဲကိလေသာအမြင်မှာကံလာတော့တာပေါ့ဒါဆိုရင်ဆက်မှာပေါ့ကဲအရှိတော်ရှိတဲ့ညံလည်းတဲ့ဥနဲ့ရောတတ္တဝါပါသေးလားဆက်စရာရှိသေးလားအဆုံးတတ္တမြင်နေဆိုရင်ဒီအဆက်ပြတ်မသွားဘူးလားပြန်ရင်ဘုသုံးမထွက်ပြီတဲ့ဒီညာမှန်သွားပြီပေါ့ဟာပေါ့လားရှင်နေသေးလေးမှညာတက်လိုက်တာနဲ့ရှေ့ဆက်တွေးစရာကြောစရာရှိသေးလားရှိတော့ပါဘာပေါ့လဲဘုလုံးမြောက်သွားပြီဒီညာအမှန်ပဲဟာပေါ့မလားဉာဏ်ဉာဏ်ဘလို့ရှိငါလဲရှာမရအမှန်တည်းညာအောင်မှာငါလဲရှာမရဆုံးတတ်တယ်မြင်တော့ကြောင်းဆက်ပြီးတော့စကားပြောကြအကြောင်းရှိသေးလားရှိပါဘူး။ဘုရင်သင်္ခါရငြိမ်းသွားတာပေါ့။ဟုတ်ပါလား။အဲ့ဟာအမောင်းကတဲ့ဦးနေတရားဥထင်စကားပြောနေမှာပဲ။တုံးနေလည်းပဲကဲစကားတွေပြောမနေဘူးလား။လမ်းတိုင်းလည်းပြောမနေဘူးလား။တယောက်တည်းပြောတာပူကြောင်းစရာကောင်းတယ်နော်။ခြေတော်ချကောင်းမှုဆိုတယောက်တည်းပြောနေတာပဲ။နတ်မှလူရှိလား။ရှိပါဘူး။ကဲဘယ်သူနဲ့ပြောရစဉ်းစားကြည့်။မောင်ဖုံးလိုက်တော့အရေးကိုတတ္တဝါထင်ပြီးတော့ပြောတာနေတန်ရအငွင့်လိုပျောက်တာကိုမတီးပဲနဲ့တတ္တဝါထင်ပြီးတော့
အကောင်လို့ဒီစကားပြောတာအကောင်လားအယူလားဒီထဲမှာစကားပြောရင်အကောင်လားအယူလားမိသိမိသားအနတ်မှာဒီမျိုးရှိတဲ့စကားပြောတာအကောင်လားအယူလားဒါပုထုဇဉ်အယူတယ်ပုထုဇဉ်များစွာသောအမြဲမကိလေသာတွေဒီနေ့ဖြစ်ပွားနေတာအဖြစ်မှားတွေဖြစ်နေတာမို့လို့ပုထုဇဉ်တဲ့အယူပဲတကယ်ပြောစရာမရှိပါပဲနဲ့စကားပြောစရာလုပ်ပြီးတော့အကောင်ထင်းလို့ပြောတာပါလေအယူပေါ့အမှန်တည်းရင်ကစကားလုံးထွက်သေးလားအိတ်စိတ်လို့လုံးရောက်နေပြီအကောင်လားအဲ့တော့ကာမမလာရင်ကစင်စားကိလေသာဘုကာမမလာရင်ဇာတိလာပါတော့မလားဟိုဇာတိကိုကြောက်လို့ကျင့်တာဘူးဘာပေါ့မလားနဲ့လေတယ်နော်အဲ့ဆိုရင်တော့အချိန်နဲ့ကောင်းလာပြီ။တပွဲနဲ့ပဲတော့ဟုတ်ပါပြီပဲ။ယုံကြည်မှုကပြန်ပြောမယ်နော်။အားလုံးကစိတ်ကိုစိတ်အခြေအရင်းနိုင်တာကိုယုံလား။ယုံပါတယ်ခင်ဗျာ။တရားသားပြီနော်။တခါစိတ်ကဘယ်ရလာလဲဆိုတော့ဝါရုံမတော်နဲ့လာတာကိုယုံပြီလား။ဘုသောမှနားနဲ့သွားပြီနော်။ကောင်းပြီ။အိပ်ပြောရင်မတူးစားလက်ခံနိုင်လား။ဓာတ်ချပေါ်လက်ခံနိုင်လား။အာရုံတိုက်တဲ့အခါခန္ဓာ၅ပါးဆိုတာလက်ခံနိုင်လားနှစ်ဆင့်ပေါ်တော့လက်ခံနိုင်လားအပြည့်ထုတ်တော့လက်ခံနိုင်လားဘုရားဆိုပြီးနေပြီလေယုံကြည်မှုအပြည့်ရှိပါညံပြီလို့ပေါ့ဘာရောက်လဲအမလို့တပွဲနေတော့အကုန်တော့မရသေးဘူးအချို့ဆိုရင်ဘုန်းကြီးဘာပြောမှမသိသေးဘူးပြီးတာပြီးတာအချို့ဘာပြောမှမသိတယ်အများကြီးရှိသေးတယ်ဒါမှကကိုယ်အခန္ဓာနဲ့ဆိုင်တာနော်တရားကမှပြီးနေပါပြီဘုန်းကြီးပြန်ရင်တော့ပြန်လို့ရပြီအဲ့တော့အမှန်တည်းမြင်တာကအမှောင်နေရာမှာအလင်းတက်လက်ဦးလို့အဖြေမှန်ထွက်တာပေါ့ဟုတ်ရဲ့လားအမှောင်ဖုံးထားရင်တော့အဖြေမှန်ထွက်ပါမလားနဲ့လေနော်မိစိမိတို့ကပေါ်တာဟာမျိုးလုံးမှပေါ်တာလားမနောပေါ်တာလားအဲ့ဒါရှင်တိုင်းတကယ်တင်းလာတဲ့မျက်နှာအမူအရာပါပါလေးမပေါ်ဘူးလားအာသုတ်ကြင်လို့ရလားမရပါဘူးပြန်ထားလို့ရလားမရပါဘူးအေးပေါ်တာတတ်သွားပါလားမရပါဘူးတောင်းစကားမပြောတာဘောဟုတ်ရဲ့လားကဲရှင်းဆက်မှလားအဆုံးတတ်တာလားအဆုံးတတ်ပါဘူးတိတ်စေလို့အဆုံးတတ်တာတွေ့ပြီလေဒါအမှန်ဆုံးဖြေဘောတစ္ဆာဆိုတာအမှန်တည်းမပြောင်းလဲသောအမှန်တရားကိုတစ္ဆာခေါ်တာအပြောင်းလဲသောဘဒ္ဒတော်အားဖြင့်တတ္တဝါအလုံးတည်းမပြောင်းလဲသောအမှန်တရားပဲတတ္တဝါအလုံးမှတဲ့ဘာရ၆ပါးတဲ့ဘုရားတတ္တဝါမရှိတဲ့လက်ခံနိုင်လားဘုရားကြောက်ကြည့်တယ်ခွေးမှလည်းမျက်စိနားနှာခေါင်းချာအဲ့ဗြမာမှလည်းဒါပဲနော်ကြောက်ရင်သာကြောက်မယ်နတ်မှလည်း၆ခုပဲစိတ်မှလည်းမျက်စိနားနှာခေါင်းနေရာကိုစိတ်သူကြတော့ဒေါဘမြန်ရှာပြောက်သွားတာဟုတ်ဟာပေါ့လားကြောက်ရင်လည်းအပေါ်ရှိပါမလားအဒီတိုင်းသွားတာပဲဒီမနှောဒီပေါ်တာကြီးပဲဟုတ်ပေါ့လားပေါ်တာမှအမှောင်ဖုံးထတာအပြေမှန်းနေဆိုရင်ကံပဲတဲ့ဘုသုံးမှမထွက်နိုင်ဘူးရလဲမလားကဲဖျားပြီးတဲ့တရားအပြေမှန်ရတယ်တော့ရှူစဲထူစဲနဲ့ဆက်တွေ့ပြကြံသေးလားပြောကြရအောင်ရှိသေးလားဘုဝိကထွက်ပြီတဲ့အဆုံးတတ်တာမြင်ပြီအမဘဝအဆုံးဝိအဆုံးတဏ္ဍအဆုံးပဲတဲ့တတ်ကြည်ကိန်းတော့ဘာပေါ့မလားအဲ့တော့အကြီးအောင်ဒိတ်ကျင်ကအောင်သွားဆိုတက်တည်ပြီးသွားရင်တဲ့သူ့ကိုထိုင်ဆဲလဲပဲဆဲတဲ့ပုံပုံနဲ့ခဏပုံကိုရှာလို့မရအဆုံးတတာတွေ့နေရင်တဲ့တုံ့လို့ဆရာရှိသေးလားသိမယောဂါပေါ်တယ်အဓိကကြောင့်လာတယ်ဘလောက်ပဲလောင်နေနေကစိတ်တဏ္ဍအစင်မှအမြင်မှန်ဖြစ်တော့ကြောင့်အမြင်မှမလာတော့အဆုံးတတာတွေ့တဲ့ဖြင့်နားစရာရှိသေးလားအေးအဆုံးမတွေ့နေတာဟုတ်ဘာပေါ့လဲဒီလိုညအမှန်ပဲလို့မှတ်ကြတော့ဘာပေါ့ပြီလဲရမယ်နော်အဲယုံကြည်မှုမှန်ကန်သွားလို့ပေါ့နံပါတ်၁စိတ်ကအကျင့်ယုံကြည်တယ်ဟုတ်ရဲ့လားနားလည်ပြီနော်ဒါကဘယ်ရလာလဲဆိုတာယုံကြည်လားအဲ့ပေါ့ကံရှိမကုန်မချင်းလာတာလေသိသွားပြီနော်အဲ့ပြောရင်မသိတာရောမှန်လားဘာ၆ပါးတတ်တော်မရှိတာရောဟုတ်လားအဲအောင်တဲ့တဲ့ခါခန္ဓာ၅ပါးဆိုလို့သိတာရောလက်ခံနိုင်လားမနောဤပါရမီနောက်စိတ်ကဆက်တွေ့တဲ့အခါမှာအမောင်ဖုံးလို့ဆက်တာဟုတ်လားတတ်တော်ထင်လို့ဆက်ရတာအမှန်တည်းဆိုတတ်တော်ပါသေးလားမှန်ပါဘူးအဟောင်းကတည်တယ်လား
ရှင်းဆက်မလားပြီးဆုံးတာလားဒါဆိုဝိက္ခာထွက်ပြီလေ။ရအဖြစ်မှပေါ့။ဟောပါရဲ့။အဲ့ဒါကိုချိန်ဖန်များစွာဒီတိုင်းကျင့်ပြရမှာ။ကျင့်တော့မှအမြဲတမ်းတတိတိကုံသွားမှာပေါ့။ဟောပါရဲ့လား။အမောင်လေးနဲ့ဆုံးဆုံးတအောင်နော်။မတိခင်တုန်းကတော့ဘုန်းကြီးတို့ကအမားတွေထည့်ထားတာ။သုတန္တမှာတွင်းထားတာလို့ကန်တနဲ့ဖမ်းပြီးထောင်းလို့လို့တင်းထားတယ်လို့ပေါ့။အမားတွေတင်းထားတာနော်။မမိုးရကထဲမှာအမားထည့်ထားရင်ပြန်ဖွင့်အမားပဲပုံမှာပေါ့ဟုတ်ရဲ့လားတခြင်းနံထည့်ထားတခြင်းပဲပုံမှာပေါ့အမားထည့်ထားတာတဲ့ငတ်မျက်နှာငတ်လည်းငတ်ကြည့်ငါတဲ့တတ္တဝါထီမီထည့်ထားကြတာတဲ့ဟုတ်ရဲ့လားထည့်တော့အမောင်တက်နေကြတော့ကဲတွေ့တိုင်းတွေ့ရင်တတ္တဝါထီရင်ဆက်မနေဘူးလားတကူတော့မထွက်နိုင်ဘူးလေအဲ့လည်းမလားအဲ့ဒါကိုကိလေသာလို့ခေါ်တာဘယ်လိုခေါ်လဲအမြင်မှားကိလေသာတက်တည်လေလို့ခေါ်တာနော်แกอเมียนมันแท้တော့มั้ยแกကြည့်အောင်เนาะอ๋อแล้วအမူအရာတွေဟာแกခမားပိုင်နဲ့ခေါင်းလိုက်ကြည့်လို့ပြောလားငါလိုဩော်လားတတ်တော်ဟုတ်သေးလားအဟောင်းလားအစ်တက်လားသုတ်ကင်လို့ညာလားညထားလို့ညာလားရှေ့ဆက်မလားပြီးဆုံးတာလားအမောင်ခန်းခန်းလိုက်လာပြီနေရာယူပါပြီเนาะမမင်းကတည်းကတခြင်းနံနေရာမှာတရားနံထည့်လို့ပေါ့အဲ့ပြည့်လည်သွားရသွားရောအမြင်ရှင်းသွားပြီအကိလေသာတက်ပြီးကုံသွားတယ်ခေါ်ရတယ်ကုံသွားတော့အမှန်လားဟုတ်မလားအမြင်ရောကဖြစ်လေသူကငါနဲ့မရောတော့ဘူးလေဘုမဘလောက်လောင်လောင်စိတ်တန်တဲ့အချိန်မှာတတ်တော်သူကမယူတော့ဟာအဆုံးတတ်တယ်မျိုးတော့ဝိနာအဆုံးဝိဆုံးဘွားအဆုံးရောက်သွားပြီပေါ့ဟောပါမလားရမယ်နော်ကဲတရားတော့အစဆုံးပြီးသွားပြီပြန်ပြန်ပြန်လို့ရပြီ။နားလည်ပြီနော်။အဲနားရအောင်လည်းဥရှိကြတာနော်။အဲ့ဒီညီမအသေးသေးတစ်ခုချင်းပြန်တင်ပြမယ်နော်။ရအောင်လည်းဥရှိထားရင်လည်းအရာကုံတော်6ပါးကိုပူဇော်ရအောင်နော်။ပက္ခတော်ဘဂဝါဒါဓမ္မောတန်တိတိကောအဂ္ဂလိကောเอหิปัตติโกโอปานิโกเปสะตังปุริตังโหวิญญูหิไอ้ที่มาอัคคานี่ก็ไม่ป่าวนะงาเนี่ยงาเนี่ยป่าวอย่างบลาอย่างโหเอะอตันจาระเนี่ยมโนมาป่าวราวนอกมโนอ่ะป่อดุริยะอธุยาอภิเมไม่อยากอูล่ะภิเมตีถ่าได้ตัตติเกณฑ์เนี่ยปุ๊บก็เบชิงปองปองเตยนุถะปองโลสัตติဖြစ်ပါมะล่ะไอ้เนี่ยฉิงเปลี่ยนด้วยအစဲပဲဖြစ်ရမှာပေါ့အင်္ဂါလိကခေါ်တယ်ငကလည်းလည်းဥရှိထားရင်လည်းကဲပြန်ဖြေထုတ်ကြည့်မယ်အသက်ရှူကြည့်မယ်နော်တင်းလာတဲ့ခံစားမှုကကိုယ်မှလောင်တာတဲ့တတ်တော့တတ်သွားပါလားအကလည်းမချပေါ်တဲ့လက်အမူအရာမျက်နှာအမူအရာကိုအဖြေထုတ်ကြည့်ပါဦးဒုတိယအတွင်းနဲ့ကြည့်ပါဦးခမားလက်ပါခမားကောင်းမှကိုယ်ပါတကြိတ်ပေါ်နေတဲ့ခန္ဓာမိဟာလောင်ကားတာတန်တရားလိုဖြစ်တာအတန်ထွက်လာလို့နားထောင်ကြည့်ပါညာနဲ့ဓမ္မသင်္ကပ္ပဓမ္မဒိဋ္ဌိမဲ့ခင်မဲ့ယူစဲမှာပေါ်နေတဲ့လက်ချီကအမှုရာငါပါခမားပိုင်တဲ့လက်ချီကောင်းမှာပြောလားအိတ်ဆိတ်မနေဘူးလားစုတ်ကြိမ်လို့ရလားရထားလို့ရလားအဟောင်းလားအတ္တတလားရှင်းဆက်တာလားပြီးဆုံးနေတာလားဟုတ်ပြီအလုံးမဲ့တာတို့တို့ချင်းခေါ်လဲပါဦးအင်းငယ်တို့ပါများလျက်ကုသနာကိန်းနဲ့ကိလေသာတတိကုန်ခံပြီးတော့အရဟတဘုရင်ပေါင်းမြောက်ပြီးဇာတိမလာခန္ဓာဇာတိငြိမ့်နိုင်ကြပါစေဆိုရမယ်เนาะတူတူရရင်တူတူဆိုအောင်เนาะရိုက်ဆောင်ညအိမယေသမဏုသမမေတိပတိယာမေလေရာကိုလေးရန်နိဗ္ဗာန်တိဟုသောဣနောဂောရာတယကိုပါနေယောသောဇ
သတ်ဖြင့်ဘုရားယနေ့သာပြောကိုဓမ္မနာရားဒီနေ့ပြုခဲ့တဲ့ကုသအားလုံးเนาะဒါနသီလဘာကုသအားလုံးကိုအမြဲပေးကြမယ်ဣဒုပြုယမြတ်ဘုရားကြောင့်ဣတိဒေနိဒေနိဒုက္ခဓမ္မပါပေသာယမနုAmen.